အခန်း33စက်တင်ဘာ3ရက်နေ့နံနက်တွင်ပြရသည်မြန်မာအရာကနိုးလာလေသည်တကောင်းလုံးဦးလျက်ရှိကယမနေ့ညကအဝိစာမလေးပဲအိပ်ပျော်သားသည့်အတွက်ကြောင့်လေအရာထတွင်တက်တောင့်တက်တာမဖြစ်ပဲအနည်းအချက်လျက်ရှိယမနေ့ကမိမိပြုတ်ခဲ့သောအပြုတ်မှုကိုတွေးရလဲရှက်တလူလိုဖြစ်နေသည်ထိုအပြုတ်မှုကအခြားမဟုတ်ပြင်သစ်တက်ပေါ်ရန်ပေးနှင့်စကားလက်ဆောင်ကြခဲ့ခြင်းဖြစ်လေသည်အချိန်မှာနံနက်17ချက်တီးလေပြီတို့ရတွင်အပြင်ဘက်၌ကမှောင်နေစဲပင်ဖြစ်ပြီးရသည်အိမ်ယာမှထ၍မျိုးလုံးများကိုပွတ်ကြည့်လိုက်ရာမနေ့ကဂျီယာစင်ထသွားသောပြောင်းတူတနက်ကိုစပွဲပေါ်တွင်အတိုင်းနာတွေ့ရ၏ထိုခါကျမှပြီးရသည်မိမိရောက်နေရသည့်နေရာနှင့်မိမိလုပ်ရမည့်အလုပ်ကိုပြန်၍တတိယလာလေသည်တိတ်တော့နောက်မကြသေးဘူးထင်ပါရဲ့ဟိုခွေးကောင်တော့မွန်လွဲမှမျိုးတဲဝင်မင်းထင်နေဟုပြီးရတွေးမိသည်ပြီးရသည်နောက်ထပ်တီတောင်ငီမောချင်မပြူတော့ပဲလုစရာရှိသည့်များကိုချက်ချင်းထလုပ်သည်အဝေစားကိုတက်ရက်စီပြီးနောက်ပြောင်းတူတနက်ကိုယူကားထွက်ရန်ဟန်ပြင်လိုက်ထိုခါကျမှလမ်းတွင်တနက်ကြီးကိုဖြောင်ခွင်တောက်ရိပ်မဖြစ်ကြောင်းတတိယလာသည်ဤမြအရေးကြီးသောပြောင်းတူတနက်ကြီးကိုဝိယုံအင်းကြီးအောက်ပွက်၍ယူသွားလျင်ပင်ဘဘွားကြီးပေါ်နေဦးမည်ဖြစ်ခါတွင်ချက်ယူသွားဖို့ထို့ပြင်ချင်းကြားတွင်ညှက်ယူသွားဖို့ဆိုသည်ကစုဖွဲ့ရမရှိတော့ချေဆိုင်ကြတွင်နှဲ့ရထွက်လျင်ကြည်ကိုထုတ်ထားရမည်ဖြစ်ရာအရေးရှိကြည်တို့နေရန်လည်းအချိန်မရချေကိစ္စမရှိဘူးလေတနက်သုံးလို့မဖြစ်ရင်လည်းဓမြောင်ပဲသုံးရတော့မှာပေါ့ဟုတွေးမိသည်တို့ရတွင်ထိုကျန်စီကိုမိမိစတင်စိတ်ကူးခဲ့စဉ်က1809ခုနှစ်ကကျောင်းသား၏အဓိကအမမနပိုလီယံကိုဓမြောင်ဖြစ်လှုပ်ကျန်းရန်ကျန်စီခဲ့ခြင်းဖြစ်သည်ဟုမိမိကိုယ်တိုင်ဒီချိန်မှာကတွေးခဲ့ပြီးဖြစ်သည်ကိုမူပြရာတတိမရတော့ချေညတို့ဆိုစဉ်မိမိဤအဓိကရွယ်ချက်မှာထိုအကျန်စီကိုလက်တွေ့လှုပ်ဆောင်ရေးမဟုတ်တော့ဘဲစိတ်ကူးထည့်ထားကျင်တာဖြစ်သည်ဟုယူဆသည့်နှင့်ပြရာသည်အစိမ်းရောင်ထိအိမ်ဆွတ်ထားသည့်ချွန်ထက်သောဓမြောင်တစ်ချောင်းကိုခါကြထဲသို့ထိုးထည့်လိုက်သည်ထိုဓမြောင်ကိုတနက်ပြောင်းတို့နှင့်အတူစုခရဲစီမှဝေလာခဲ့ခြင်းဖြစ်ပြရာသည်ဝိယုံအင်းကြီးပေါ်တွင်ခပတ်ပတ်လိုက်ပြီးနောက်အုတ်ထုတ်ကိုခက်ဆိုင်ဆိုင်ဆောင်ကပြင်းတက်တက်ပေါ်ရန်ပင်းနှင့်မတွေ့အောင်ရှောင်းကွင်းလျက်အင်းရောက်တို့ခက်တုတ်တုတ်ဆင်း၍လမ်းမတို့ထွက်လာခဲ့သည်။ပြရသည်မော်စကိုမြို့ကြီးမီးဟုံဟုံတောက်လောင်လျက်ရှိခြင်းကိုရမန်နီညနေခင်းကပင်တွေ့မြင်ခဲ့တော်လဲခဲ့ရေးပင်သဘောထားခဲ့သည်။မိမာညာတွင်ချင်းပြန့်နှံ့လာခဲ့လေပြီ။မော်စကိုနီယာအနှံ့ပြားတွင်လောင်ကျွမ်းလျက်ရှိလေပြီ။ယထာတက်မှဆိုင်ညာမော်စကာဘာမြစ်တဖက်ကမ်းမှအိမ်ညာမြို့မဇီကြီးနှင့်ဘောဘစကန်ရက်ကမှအိမ်များမြစ်ထဲရှိတစ်ဖောင်များလေများနှင့်ဒိုရိုကိုမီလော့တံတားမှတစ်ဆိုင်များအလုံးမှမိဟုံဟုံတောက်လျက်ရှိလေသည်ဘောဘစကန်ရက်ကတို့ပထမလာခဲ့ပြီးမှထိုမှအာရဘတ်ပန်းစံနီးရှိရှီနီကိုလေသူတမစီရဲ့တို့လာခဲ့၏ထိုနေရာတွင်အတန်ကြာရက်၍နပိုလီယံကိုလုံးချင်ရေးဟူသောမိမိအကျဉ်စီကိုအကောင့်ထဲဖို့တင်မဖို့တင်စဉ်းစားနေသည်သည်အနီးရှိအိမ်ဝင်းများမှအခိုင်အလုံတောက်ခတ်ထားကြ၏လမ်းမကြီးများနှင့်လမ်းတွေကလေးများမှလည်းတိတ်ဆိတ်ခြောက်တည်လျက်ရှိ၏လေဒီမိခိုများမိလောင်သောအနတ်များနှင့်ပြုံးလျက်ရှိတခါတည်းရန်တွင်စိုးရင်ထိမ့်လန့်သောမျက်နှာများနှင့်ရုရှားများကိုတွေ့ရ၍တခါတည်းရန်၌လည်းလမ်းမတွင်ရှောင်နေသောပြင်သစ်စစ်သားများကိုတွေ့ရ၏၎င်းတို့ကမြို့တစ်မြို့တွင်တဆွေးနေသောစစ်တပ်မှတပ်သားများနှင့်မတူဘဲရှစ်တန်းစစ်မျက်နှာတစ်ခုတွင်စခန်းချနေသောစစ်တပ်မှတပ်သားများနှင့်သာတူတော်သည်လမ်းတွင်တွေ့သည့်ရုရှားများနှင့်ပြင်သစ်တပ်သားများအလုံးကပင်ပြရကိုတန်တော်ကြည့်သွားကြ၏ရုရှားများကပြရကိုကြည့်ကြခြင်းမှာ၎င်း၏မြမသောအယံမောင်းတောင်တင်းကြက်ခိုင်သောကိုလုံးကိုယ်ရည်နှင့်တမုံရရှိသောမျက်နှာထားကြောင့်သာမဟုတ်ထိုလူသည်ညီတွတ်သောအတန်းစားလေးကပင်ဤဟူ၍တိလိုသောကြောင့်လည်းဖြစ်လေသည်ပြင်သစ်များကပီယာကိုမျက်စိတဆုံးမျော်ရည်ကြည့်နေကြခြင်းမှာပီယာသည်အခြားရရှာများကဲ့သို့ပြင်သစ်တသားများကိုကြောက်ရွံ့အံ့သောအမူအရာမျိုးဖြင့်ကြိရှိခြင်းမပြုုံများမက၎င်းတို့အားနှင်းငယ်များဂယုဆိုင်ဟန်မရှိသောကြောင့်ဖြစ်လေသည်အိန်းအိန်ရှိ၌ကပြင်သစ်တသား၃ယောက်တို့သည်ရုရှားလူမျိုးအချို့ကိုတစုံတရာမင်းမြန်လျက်ရှိရေရပီယာကိုမြင်သည့်၌ရက်စင်၍ပြင်သစ်စကားတက်မတက်မင်းမြန်ကြသည်ပီယာသည်ခေါင်းရံ၍ဆက်လျှောက်လာခဲ့၏လမ်းတွေတစ်ခု၌အစိမ်းအောင်တုတ်ထားသောခရမီကြောက်တင်နောက်တွဲလေတစီနာတွင်ရင်းနေသောအဆောင်တသားတဦးသည်ပီယာကိုအော်ဟစ်လျက်ရှိနောက်ဆုံး၌အဆောင်တသားကဒေါသတန်ကြီးဖြစ်ထက်မှန်အော်ဟစ်ကစီတလုံးထိုးတနက်ကို
ချက်ကနေမောင်းတည်၍ပြစ်တော်မီပြုသည့်အခါကြတော့မှထိုလန်းတွင်ဖြတ်တန်းတော်လာခွင့်မပြုကြောင်းကိုပြရာတတိထားမိတော်သည်ပြရာသည်မိမိပတ်ဝန်းကျင်ကိုမြင်လဲမမြင်ကြားလဲမကြားတော့ခြင်း၎င်း၏ဆုံးဖြတ်ချက်ကိုသာစိတ်ကူးဖြင့်အကောင့်ထည့်ဖော်လျက်ရှိလေသည်ယမန်နေ့ညကအတွေ့အကြုံကြောင့်အကြံပြတ်သွားမည်ကိုစိုးရိမ်လျက်ရှိသည်တို့ရတွင်ညီမြပင်၎င်း၏အကျဉ်းစီကိုအကောင့်ထည့်ဖော်လိုသည်ဖြစ်စေပြရာဖို့ကံမလိုက်ခြင်းပြရာသည်လမ်းတွင်တစုံတရာနှောက်ယှက်မရှိဘဲဖြတ်တန်းလာနိုင်ခဲ့သည့်တိုင်အောင်လဲယခုအချိန်၌၎င်း၏ကျင်းစီကိုအကောင့်ထည့်ဖို့ရန်အချိန်နှောင်းခဲ့လေပြီအကြောင်းတော်ကားနပိုလီယန်သည်ဒိုရိုဂိုမီလော့စင်ချေဖုံးမှခရစ်မလင်နန်းတော်သို့လာခဲ့စဉ်လူငယ်သည့်၄နှစ်အချိန်ကပင်အာရဘက်လမ်းကိုဖြတ်တန်းသွားခဲ့ပြီးဖြစ်ုံများမကယခုအချိန်၌ခရစ်မလင်နန်းတော်အတွင်ရှိစာကြီးဆောင်ထဲတွင်များစွာစိတ်လက်မကြည်မသာဖြစ်ထိုင်ရင်းမိများကိုနှိမ့်သက်ရေးလူရဲ့ဖောက်ထွင်းမှုများမဖြစ်အောင်ကာကွယ်ရေးမြို့သူမြို့သားများကိုရင်ဝတ်စေရေးစသည့်ကိစ္စဝဝနှင့်ဆက်လင်၍လှုပ်ဆောင်ဖွယ်ရှိသည့်များကိုလှုပ်ဆောင်ရန်အမိများကိုတိတိတကျထုတ်ပြန်လျက်ရှိသောကြောင့်ပေသည်တို့ရတွင်ပီယာသည်ဤချက်ကိုမသိသေးချေမိမိတွေ့ကြုံရအံ့သောအဖြစ်အပျက်ကြီးကိုသာစဉ်းစားလျက်ရှိရာမှယခုကဲ့သို့နှစ်ဖူးတွေ့ဒူးတွေ့တွေ့ရမည့်ချိန်တွင်ကြောက်စိတ်ဝင်ကားကိုကိုကိုအထင်သေးလျက်ရှိခြင်းကြောင့်အကြီးအကျယ်စိတ်ဆင်းရဲလျက်ရှိနေသည်ပြာသည်ပတ်ဝန်းကျင်ကိုမြင်ချင်းကြားချင်းမရှိတော့လဲမိမိတော်ရမည့်လမ်းကိုကအလိုလိုသိနေကတစ်ချက်ကလေးများလမ်းမချင်းမရှိဘဲပိုဘတ်စကွိုင်းရက်ကွက်တို့ရောက်သွားလေသည်ပိုဘတ်စကွိုင်းလမ်းနာတို့ရောက်သောအခါမိကိုလုံးကြီးများမှထူထပ်တထက်ထူထပ်လာခဲ့လေသည်မိဟက်တီအရှင်ကလည်းတဖြည်းဖြည်းပြင်း၍လာခဲ့လေသည်တခါတရံတွင်မိတောင်ကြီးများသည်ရှက်ကြီးများကိုလဲ၍ထုတ်လိုက်သည့်နှင့်လုံကျက်လျက်ရှိသောအိမ်မိုးများအောက်မှထွက်လာကြ၏ထိုရက်ကွက်၌ကလူတော်တော်များများကိုတွေ့ရပြီး၎င်းတို့အားလုံးမှလည်းအလွန်မင်းထိတ်လန့်တုန်လှုပ်လျက်ရှိကြသည်ပြည်ယာမှာမိမိပတ်ဝန်းကျင်တွင်ထူးခြားသောအချင်းရများဖြစ်လျက်ရှိခြင်းကိုသိတော်လဲတဟုံးဟုံးတောင်းလောင်လျက်ရှိသည့်မိတောင်များဤသို့ရောက်လာသည်ကိုမူတတိမထားမိသေးခြင်းတို့ဖြင့်ပိုပါစကွန်ရက်ကွက်နှင့်မင်းသားကြီးဂရူစင်စကီ၏ဥယျာဉ်တော်ကြားရက်ကွက်ပေါ်ရှိလူသွားလမ်းကလေးတိုင်းလျှောက်လာခဲ့စဉ်မိမိမိမမိမတယောက်၏ရှက်ကြီးတငင်ငိုတန်းကိုပီယာရုတ်တရက်ကြားလိုက်ရ၏ပီယာသည်အိမ်ယာမှလန်နွလာခဲ့သူကဲ့သို့ဖြုံးကနေရက်လိုက်၍ခေါင်းမော်ကြည့်လိုက်မိသည်လူသွားလမ်းပေးရှိဖုံးလိမ့်လိမ့်ကနေသောမြတ်တော်ထင်၌ငမွေးအိမ်ယာများလက်ဖက်ရည်အိုးများခရီးကားများတစ်တာများစသည့်အိမ်ထောင်ပစ္စည်းများစုပုံထားခြင်းကိုမြင်ရ၏တစ်တာများနှင့်မြကြီးပေါ်၌ကဝိဆုံနှက်ကိုဝီ၍အုတ်ထုတ်တလုံးကိုဆောင်းလျက်အသက်ခရွယ်ရွယ်ပိမ့်ပိမ့်ပပပေါခုတ်ခုတ်မိမတယောက်ထိုင်ရက်ရှိထိုမိမိရွယ်သည်ကိုကိုထိုမအိမလှုပ်ရမ်း၍ရွဆွန်မြည်တန်းကရှက်ကြီးတငယ်ငိုကျူးလျက်ရှိလေသည်မြက်ပက်ပေရည်သည့်ခတ်တူတူခေါင်ဝင်များကိုဝစ်ဆင်ထားသော၁၀နှစ်ရွယ်နှင့်၁၇နှစ်ရွယ်ကလေးမကလေးနှစ်ယောက်သည်သူရထိတ်လန့်သောမျက်နှာများဖြင့်၎င်းတို့၏မိခင်ကိုရေးကြည့်နေကြသည်အထွေဆုံးပြည့်ဟန်ရှိသည့်ခုနှစ်နှစ်ရွယ်တငယ်ကလေးမှမူဝိယုံအင်းကြီးငယ်ကလေးကိုဝီလျက်၎င်း၏ကိုပိုင်ဟုတ်ဟဲမတူသောအုတ်ထုပ်ကြီးတစ်လုံးကိုဆောင်းထကာကလေးထိတ်အဖွာကြီး၏ရင်ထဲတွင်ထဆဆငိုကြည့်လျက်ရှိညက်ပက်ပေသောအခိုင်းစေတငယ်မကလေးတစ်ယောက်သည်ဖနှက်မြပင်မပါဘဲတစ်တာတစ်လုံးပေါ်တွင်ထိုင်လျက်ရှိရာမှညစ်ကြစ်စစ်ဆက်မိကြီးကိုဖြေချကာဒီလောက်ကြံသွားသောသဖြင့်များကိုနင်းကြည့်နေ၏ထိုမိမိရဲ့ဤယောက်ျားမှာမျက်နာတိတိအယက်ပူပူပခုံးဝမ်းဝမ်းဖြစ်၍အုတ်ချုပ်၏အရာရှိဝတ်စုံကိုဝတ်ထား၏၎င်း၏နှကန်းမွေးမှာဝတ်ဥကြောင်းပုံဖြစ်၏အုတ်ထုပ်အောင်မှ၎င်း၏သဖြင့်များသည်နေထင်ပေါ်သို့ဝဲကျလျက်ရှိကြ၏ထိုလူသည်တစ်လုံးပေါ်တစ်လုံးဆင့်ထားသောတစ်တာများကိုရွှေ့လျက်ရှိကာတစ်တာအောင်မှမိမဝတ်စုံများကိုဆွဲထုတ်လျက်ရှိသည်မိမိရဲ့သည်ပြာကိုမြင်သည့်အခါ၌ပြာ၏ခြေထောက်အနီးတွင်လက်ချလိုက်ကမောင်လေးအမကြီးတို့ကိုမကယ်နိုင်တော့ဘူးလားကွယ်ကယ်ကြပါဦးဘယ်နဲ့လုပ်ကြရမလဲကယ်ကြပါဦးမိမိရဲ့ဒီဟိုရှိုင်ရင်ပြောနေ၏အမကြီးသမီးလေးအမကြီးသမီးငယ်ဆုံးလေးအိမ်ထဲမှာစိတ်ရင်ခဲ့ပြီကွယ်မိထဲမှာစိတ်ရင်ခဲ့ပြီကွယ်မကယ်နိုင်တော့ဘူးလားအမလေးသမီးရဲ့သမီးကိုမိလောင်ဖို့မိမိမွေးဖွေးခဲ့ရတယ်လို့ဖြစ်ပါပေါ်လားသမီးလေးရဲ့မိကြီးကလည်းတော်ပါတော့ကွာယောက်ျားဖြစ်သူကလှမ်းပြောလိုက်သည်ပြုံးမိတာပြောရတော့လဲ၎င်းကိုယ်တိုင်ဖြစ်စေနိုင်ဟန်မရှိခြင်းဒစိမ့်ရှိတွင်ယောက်ျားညီမကြီးဖြစ်၍ချုပ်ကြီးထားရဟန်ရှိလေသည်မမလက်ထင်းမှာပတ်သွားမှာပါဒီပြင်ဘေးမှမရောက်နိုင်ပါဘူးရှင်ကတော့ပြောမှာပေါ့လေပြောမှာပေါ့ဝိထုတ်ထားရတာမှမဟုတ်ဘဲကို
မိမိရဲ့ဒီအငိုတိတ်ကယောက်ျားပတ်တို့လှဲ့၍ရန်ထောင်၏ကိုကလေးတယောက်လုံးမိထဲပါတာတော့တုတ်တုတ်မှမလုပ်ဘူးဒီပြင်ဖေးတာဆိုရင်ကိုကလေးကိုမိထဲဝင်ယူမှာပေါ့ရှင်ဟာယောက်ျားလည်းမဟုတ်ဘူးဖေးလည်းမဟုတ်ဘူးလူရုပ်မှာတိပလားမိမိရဲ့ဒီယောက်ျားကိုရန်ထောင်၍အားရဟန်ရှိသည့်အခါပြရပတ်တို့လှဲ့လိုက်ရဲ့မောင်လေးရဲ့မိမိလို့ဩရာနဲ့အမကြီးတို့လည်းပစ္စည်းကလေးတွေရနိုင်သမျှတင်ပြီးကြီးလာခဲ့ကြတာပါပဲတိတ်လည်းမယူနိုင်ပါဘူးဖခင်ကတွေနဲ့အမကြီးအိယာလေးလောက်ပဲတင်နိုင်ပြီးစင်နာရီကုန်လုံးပြစ်ထားခဲ့ရတာပါပဲကလေးတွေကိုတယောက်တစ်လက်ဆွဲပြီးပြစ်ခဲ့ကြတာအခုတော့အမကြီးသမီးလေးမပါတော့ဘူးမောင်လေးရဲ့မိထဲမှာကျန်ရစ်ခဲ့ပြီးဒီလောက်ဆိုအမကြီးသမီးလေးမိကျွတ်မီမောင်လေးရဲ့မကယ်နိုင်တော့ဘူးလားဘယ်နှမ်းမှာကျန်ရစ်ခဲ့တာလဲအမကြီးတရားကမေးဤမိမိရဲ့ဒီတရားကြီးစကားကိုစားလိုက်ရသဖြင့်အတက်လာပေါင်းရကတရားကြီးချက်တော့ကိုလှမ်းဖက်လိုက်ရဲ့အမလီမောင်မင်းကြီးသားဖုန်ကြည့်လို့တက်ရှိပါစေကွယ်ဟဲ့အနည်းစကားတွားလိုက်ပြီးပြတ်ချီစမ်းဟိုအခိုင်းစေတငယ်မလေးကိုအော်ပြလိုက်ဗမာလေးဗမာလေးလာလာတရားကအလုံးသုံးစေဆိုရင်မြက်ပက်ပြေတော့ခိုင်းစေတငယ်မကလေးဒီတစ်တာနောက်မှထလာကစစ်စံမီကိုခွေးလိုက်ပြီးနော်တပြင်းချလိုက်လျက်လူသားလန်းကလေးတစ်လျှောက်ဆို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 က်နဲ့ရှေ့ကထွက်လေသည်ပြာသည်အချိန်ကြာမြင့်စွာတတိလင့်နေရာမှတတိယလာသူကဲ့သို့လှုပ်ရှားလာသည်ပြာသည်ခေါင်းကိုမောထားလိုက်မိသည်၎င်း၏မျက်လုံးများသည်တောက်ပဝင်းလက်လာကြသည်ထို့နောက်တွက်လက်သောခြေလက်များဖြင့်အခိုင်းစေတငယ်မကလေးနောက်သို့အမိလိုက်လာကဘိုဘာစကွန်ရက်ခတ်ထဲသို့ဝင်လာခဲ့ကြ၏လန်တလန်းလုံးမှမှောက်မဲသောမိဂိုလုံးကြီးများဖုံးလျက်ရှိ၍ထိုမိဂိုလုံးကြီးများထဲမှမိတောက်သည်ရှိလျာသောရှာကြီးညတဖွဲထွထွက်လာကြ၏လူကြီးတအုပ်သည်မိတော်ကြီးတစ်ခုကိုဝိုင်းအောင်ကြည့်နေကြသည်ပြင်တစ်ဘူကျုပ်တယောက်သည်လမ်းလင်၌ရက်ကမိမိနီးတွင်ဝိုင်းအောင်နေကြသူများကိုဒစုံတရားပြောဆိုလျက်ရှိသည်ပြာနှင့်အခိုင်းစေတငယ်မကလေးသည်ပြင်တစ်ဘူကျုပ်ရက်နေရာသို့တည့်တည့်ကြီးလာခဲ့ကြရာပြင်တစ်တသားများကတားထားကြ၏ဒီလန့်ကတော့မရဘူးပြတသားတယောက်ကဆို၏ဒီလန့်မဲ့ဦးလေးလာလာလမ်းကြတဲ့ကဝင်ရအောင်ပြာသည်တငယ်မကလေးနောက်သို့လိုက်လာခဲ့၏တငယ်မကလေးသည်လန်ဒလန်ကိုဖျက်ကူးပြီးနောက်လဝဲပတ်လန်ဒလန်ထဲသို့ချိုးဝင်လာခဲ့ပြန်ကသုံးရင်ကျော်သို့အရောက်တွင်လက်ရပတ်ဝန်းတဝန်းထဲသို့ဝင်သွား၏ဒီထဲမှာတငယ်မကလေးသည်တစ်သားရင်တိန်၏လက်ရပတ်အဆောင်တစ်ဆောင်ကိုညွှန်ပြလိုက်သည်ထိုအဆောင်မှာမိဟုံဟုံဆွဲလျက်ရှိလေပြီအဆောင်တစ်ချက်မှာပြိုကျလျက်ရှိပြီးတစ်ဖက်တစ်ချက်မှာမိလောင်လျက်ရှိမိညွတ်များသည်အိမ်မိုးအောက်မှ၎င်း၊ကြင်ပောက်မှ၎င်းအန်ထွက်လာကြသည်။ပြာသည်အိမ်ဝင်းတဲသို့ရောက်လျင်ရောက်ချင်းမိချိန်ဟက်သဖြင့်ခိတမြရက်နေသည်။ဟက်ကလေးမှညီတို့အိမ်ကဘယ်ရင်လဲ။ဘယ်ခန်းလဲ။ပြာကမေး၏။အဲ့ဒါပဲဦးလေးရဲ့ကေတီကေတီလေးမရှိတော့ဘူးထင်တယ်ဦးလေးရဲ့ကလေးမကလက်ရပတ်အဆောင်ကိုညွှန်ပြရင်းငူနေသည်။ပြာသည်အဆောင်ဘက်သို့ကြီးလာခဲ့၏။သူရာတွင်မိချိန်ပြင်းလွန်သည့်အတွက်တစ်ဖက်မှကွေကတချမ်းကိုသာစတင်ဆွဲလောင်ရရှိသည့်အင်ဂျီတဆောင်စီတို့ပြေးလာခဲ့ရာစုပြုံဝိုင်းအောင်နေကြတော့ပြင်းသစ်တသားများကိုတွေ့ရ၏အစပထမ၌၎င်းတို့အကြောင်းကိုတရားမသိသေးခြင်းတို့ရတွင်မိမိမျက်စိရှိ၌ပြင်းသစ်တသားတစ်ယောက်ကရုရှားတစ်ယောက်ကိုတနောင်ဖြစ်ရိုက်ကတောင်းမွေးအင်ဂျီတစ်ထည်ကိုယူနေသောကြောင့်တသားများကလူယူနေကြောင်းကိုရေးရေးသိမြင်လာသည်တို့ရတွင်ဤကိစ္စကိုစဉ်းစားနေရန်အချိန်မရချေအိမ်မိုးများနေရံများဤဂျူဂျူကျွန်းကျွန်းမြည်၍ကြိုကြတန်းမိတောက်မီလီယံကြီးများဤတရှိရှိတရှိရှိအောင်မီတန်လူများဤကြောက်လန့်ကြအဟစ်တန်နှင့်တကွမင်းနဲ့ထူထပ်သောအခိုးလေးကြီးများဖြစ်သောကမိဘများတစ်ဖြက်ဖြက်လင်း၍မြင်းလာလိုက်ဖြစ်နေသောမိဂိုလုံးကြီးများတခါတည်းနေရလျက်တခါတည်း၌လဲရွှေငါအကျေခွန်ကဲ့သို့ဝါကျင်သောအယောင်တို့တက်လျက်ရှိသောအလျံကြီးကြီးတောက်သည့်မိလုံးကြီးများပြင်းထန်လာသောမိရှိန်နှင့်မိဂိုများစသည်တို့သည်မြားသူတို့ဖို့တုံလုံးချာချားစီရာကြီးဖြစ်ပြာဖို့တွင်ကမိလောင်ကွင်းကိုမြင်လိုက်ရသည်၌ခဆော့ဆော့ကမိမိပေါ်ဖိစိမ့်နေစီရဲရှိသောနပိုလီယံအားလှုပ်ကြံခြင်းပြုတင်မပြုတင်ဟူသောအတွေ့များသည်ပြောက်ွယ်သွားခဲ့လေပြီပြာသည်ငယ်ရွယ်နှုတ်ပြလာသည်ဟုထင်ရ၏ဖြက်လက်လင်းမြန်လာသည်ဟုထင်ရ၏ပြာသည်အိမ်တစ်ဖက်မှကွေကလောင်ကျွမ်းခြင်းမရှိသေးသောအိမ်တစ်ချမ်းတည်းသို့တဟုန်ထိုးပြေးဝင်တော့မည်အပြု၌ကောင်းပေါ်မှအော်တယ်များကိုကြားလိုက်ရကြတပြိုင်တည်းမှာပင်ကျွတ်ကျွတ်ကျွတ်ဟုမိတန်ကြီးနှင့်အတူချွန်းချွန်းမိတန်ဝန်ငနေပြိုကျလာတန်ကြီးကိုအနီးမှကြားလိုက်ရလေသည်ပြာတီမောကြည့်လိုက်ရအိမ်ကြီးတအိမ်ဤတည်င်းဝတွင်ရွှေတိုငွေစများထက်သည့်
Biroji Talongo, Chichalati, Kintetata Chogo, me. Amayani dot Tatanyaga, Tobirojinado, Pila Dadi. Hey, Hoka, Papilo Villa Dale, Tioka, Piago me. Indema, Clitio Jangere, Pia, Madribula. Piagale, Oye Miladi, Hello, Parish of Yonirale. Palapula Dale, who Pinted Tatanyaga, why Ozai, Tioka mu, Biroreshi. Shudong with Samyago, Julian Ladi, who Timaka, Pia Tento, Tose Domi Hempi, Pilai, Pale, Kalila. In Boma, Pinted the Tadiogawi, Benson Dega, Nitan the Danzare, ya. Tingene to Galego, Lashanda, Timaye, to Dadami, good Dadami, Gozen Sadawa. Pemale, ya, Pinamale, Pia ga mei, Honama, Honama. Pitinwaga, Pinted the Daga. In a paper benton do, Len YouTube yai. Can I know you? Just sing like me, to the dama, Minatom yellow she yue, Baba ma, a magic cushilia, in the lego, pint high, pinted the daddy, pitting bama, the caving conta like a, the colawa di yue, pia tendo, pilavi, benton bedu, quadality. Hey, yavori, la jagua, Michel Jenny, to the daga, a tata dam yago, lanko lady. In a pushy, Josseric Langley Bodo Yado, Pinted the Daddy, Pi Lego Sway, Colagly the Cushi, Tangong Lit the Cool Outrain, Tiny Do, Bayan Easy with Taddy, Don't meet the Migli Diago, Yum Yai. Come Yakali Lim Hola. Ame, the Mi Livia, Hella Livia, Drive him Hola. Jodu Alo, Duri Vavia, Gozen Sadia, Taya Mabo, Gay Domevio, Copati. Badrain, a minute the Daddy. Piago, Nemetti Bivina, Tuebom Yasido, Totadi. Piadi, at the Bemishudobe, Wenda Ayapi, Kalisido, Pila Kega, Puyumi Pulaidi, Tuyadi, the Zaintiago, Milaidi Kana, Bambi Tinga Yue, Amelo, Ayokasso, Kalingedi, Moye Tabulidi, Piadi, Kalego, Puye, Tilaidi, Kalingedi, Susuwa Oga, Pia Latema, Shontaniye, Pia Ilamiago, Moye Gainidi. Piadi, Yippe Piedo, dear Sangali the Gango, Kami like the Gedo, Tondo Dole, Kalego, a dimpu chiga, Engishito, Pila Kei, Toyadri, La Landine, Jamie Mipsidobi, a kind seed, the Gemali, Male, Tuniadri Mishiobi, Piadi, Sasotin, the Nazindo, Yopioni Ashienga, the Gulong Trishaga, the Sasangulia Shito, Kaling Ego, Juyasa, Buitilia, Benson Dedo, Piana Kebi, Tabo Shalia Shidi. A cantonsali, Piadi, Kalinga go ten yu, Ewimia, Lenzo Lenzamia go, Pay Bikaya, now so night, Uva Squan Yakuni, Mindazi, Gruzinski, Uyendo Dashi, Gola Dando, Pianya Lai, a sapatamadri, Piadi, Tuniago, Ganga Mamma Midi, Tokola Jin Nai, Yakuka, Luomia, Winsi Piscina Pi, Jinalia Shilibi, Milo Yado. In top the senior need a quap, Gina Daddy, Rashal Mumia Damaga, who saw Mumu with Taddy, Pinted the Damia Gule to Yai, Piaga, the Gango go, Gimusan 90, Kalego Ayendra, Kalei in Tonsuguda, Layan Shapulia she. Now take Gay and she do gole, Gayabe Omi Mahobalo, Pia say drain, Mimipo, Luciari Miazi Tendidi, who you saga, Kalego, Mimia Ayenda, say solia shidi, Piama. Mission had seen Kayadi to Zang Lagao, Chikong Doyi, Dilan Kayadi to Zang Lagao, Yena Nielia Shi. Nubio Lensen, say Aunt Tenzin, Tandy Tensay Kaimazin, Sadi Rodile, Kaligu, Doyi Gazin Gatapin, Zima Tatanadi, Mutinai, Kaling Emma, Mutis Abuga, Ding Edo Lagalipi, Pia E, Whistle in Zigo, Sokan Tayaga, Pia E Lamon Bordrin, Tayi, Jordan Dress and Agalita Gantapay. Mimi e bowen single, yellow galegale pit, see lady, the cardia nile, pia a, capion bion pit, zilia she, kling a e, pure dropping tong dom yanagalima, the nasapwe, pigilia she jingle, do ya e, clay penny, clay mima, casosoga nia dream, machi jadoti, piadi, luri jadedo, dohiga, cut the dog shall lie, yanamia go ziladi, tokai, a ball with o ye. So tadi, the lint of bado, the ye inzi, penashiro go with tado, a she dined down here to thee, Kenya tomodi, a posi de oo, ladu pazi de oo ne, mimu de oo badi, in town su de kugo, dotwe. The gondo ma, Arminian, domaho, so the yen lumumia, kihan shidi. Mimu de oma, men are saint fendo,
လီကိုင်းတတဲမြခုံတေးတွင်လှပ၍အထူးကြည်လင်ဝင်းဝါသောမျက်နှာတို့နှင့်တကွာမြင်ရသူငေးလောက်အောင်ပြည့်ပြည့်အချိုးအစားကြသောကိုလုံးတို့ရှိလျာမင်းမပြောသည်အရှိတိုင်းဤအလှချက်သည်ကိုဒင်ပြည့်ကြပြည့်ဆောင်ရွက်ရှိသောအလှဧကရီတပားပြီလောပီးယားစိတ်တွင်ထင်မိ၏ကွက်လက်ကြီးတဲ့ရှိလူစုများပြန့်ကျဲလျက်ရှိသောအိမ်တောင်ပစ္စည်းများပုံများ၌တောက်ပထိန်လက်သောဖဲဝစ်စုံကိုဝှထားလျက်ခေါင်းတွင်မယန်းစီအောင်ပေါ်ဝါကိုကပြိုကပြိုရှစ်တိုင်းထားသောထိုမင်းပြိုကိုကြည့်ရသည်မှာနှင်းခဲပြင်ကြီးထဲကလှပမှုကြိမ်သောဗမ်းမင်ကလေးတစ်ပင်ထိုးထွက်ပေါက်နေသည့်နှစ်ပင်တူသေး၏မင်းပြိုသည်အဖွားကြီးနောင်နာရှိအထုံများပေါ်တွင်ထိုင်လျက်ရှိရာမှရှေလျားသောမျက်တောင်ကိုကြီးများအောက်မှကြီးမဝန်းဆက်သောမျိုးလုံးရှက်ကြီးများဖြင့်ရှေ့မှမြေကြီးကိုစိုက်ကြည့်နေသည်မင်းမပြိုမှမိမိအလှကိုတတိထားမိဟန်ရှိုံများမကထိုအလှကြောင့်လဲစိုးရင်ကြောက်လန့်နေဟန်ရှိလေသည်ဝုန်းဝဲဆက်ဆက်ကြီးပေါ်နေသောထိုမျက်နှာသည်ပီယာ၏နှလုံးသားတို့ကိုညှို့ယူလိုက်တဲ့ကဲ့သို့ရှီလေယာပီယာသည်ထိုမျက်နှာကိုသာမကြခဏလက်ကြည့်နေမိသည်ကွင်းဆက်သို့ရောက်သည့်အခါကလေးမီကိုရှာမတွေ့သောအခါပီယာသည်ထိုနေရာတွင်ရောင်လေလေဖြစ်နေသည်ကလေးတယောက်တိုးလို့တွဲလောင်နေဖြစ်နေသည့်ပီယာ၏တဒန်သည်ကွင်းဆက်၌ထင်းထင်းကြီးပေါ်နေ၏ရရှာယောက်ျားမိန်းမတက်တိုက်ပြီးပီယာနီတို့ဝိုင်းအောင်လာကြသည်လူပြောင်းလို့လားနောင်ကြီးနောင်ကြီးကသူကမျိုးတွေကထင်နေဟုတ်စားခလေးကနောင်ကြီးကလေးလားတယောက်တပောက်ဝိုင်းအောင်နေကြ၏ပီယာကခလေးမှာဝစ်စုံနဲ့ဝှထားသည့်မိန်းမတယောက်၏ခလေးဖြစ်ကြောင်းခက်ဆော့ဆော့ကထူနီယာ၌ထိုင်နေတော်လဲယခုရှာမတွေ့တော့ကြောင်းဖြစ်ပြောပြ၏ကျွတ်ကျွတ်ကျွတ်ဖြစ်မဖြစ်ရလိမ့်ကွယ်အင်ဗာနော့ရဲ့ခလေးထင်နေကပီယာတူကကျောက်ပေါက်မှာတက်တက်ဖြစ်မိမတယောက်ကိုလှမ်းပြော့လိုက်ပြီဟုတ်မထင်ပါဘူးတော့အင်ဗာနော့တို့ကမနေ့ကလေးကထွက်သွားတာပဲမဟုတ်မှလွဲရောကျုပ်ထင်တော့မယ်ရီနီကိုလီဗာရဲ့ကလေးလားအီဗန်နော့ရဲ့ကလေးလားတယောက်ယောက်ရဲ့ကလေးပဲဘေးကဟုတ်ရမှာလေသူကမိမတယောက်လို့ဆိုတာပဲမယ်ရီနီကိုလီဗနာကမင်းကတော့ပဲအခိုင်းစင်နဲ့တူတူတူကဆိုရင်ကလေးမျိုးကိုမသိကြဘူးလားဗျာမျက်နှာရှိရှိတောက်ခေါခေါနဲ့ပီယာကပြောလိုက်သည်ဟုတ်ပါတယ်တော့မယ်ရီနီကိုလီဗနာဖြစ်မှာပါဟော်ဒီဝင်ဘလီတွေမောင်းထုတ်လို့မင်းသားကြီးရဲ့ဥယျာဉ်တော်ထဲပြောင်းသွားကြတယ်တော့မိမကြီးကပြင်းတက်တသားများကိုလက်ညှိုးထိုးရေးပြောလိုက်သည်ချွတ်ချွတ်ဖြစ်မှာဖြစ်ရလေရဲ့ကပီယာကြီးကနှီးလိုက်သည်တော်တော်ဟော်ဒီလန်တိုင်းလိုက်သွားဟုတ်ပါတယ်မယ်ရီနီကိုလီဗနာရဲ့ကလေးလေးပါခက်ဆော့ဆော့ကခလေးပြောက်လို့ဆိုပြီးငုံနေတာတွေ့သွားပဲသူမှသူစစ်ပဲတော်တော်ဟော်ရီလန်တိုင်းလိုက်သွားမိမကြီးကဆိုသည်တို့ရာတွင်ပီယာမှာကြောက်ပေါက်မှာတတ်တတ်နဲ့မိမကြီးစကားကိုမကြားချေပြင်တစ်တသားနှစ်ယောက်သည်ခက်ဆဆော့ကပီယာတွေ့ခဲ့သောအာမေးနီးယားအိတ်ထောင်စုစီကထွက်သွားသည်ကိုမြင်လိုက်ရသည်ပီယာသည်ထိုဘက်သို့အချိန်တော်ကြာမျှလှမ်းကြည့်နေသည်တသားတစ်ယောက်မှာခက်ညက်ညက်ခက်တွတ်တွတ်ဖြစ်လျက်အပြာရာဝိယုံအင်ကြီးကိုဝှထားကခါရင်ကျိုးတစ်ချောင်းစီးထား၏ကောင်းတွင်အဝိအုတ်ထုတ်ကိုစောင်းထား၍ခြေထောက်၌မူဖနက်စည်းထားခြင်းမရှိချေအခြားတယောက်ကအရက်ရွှေရွှေပိမ့်ပိမ့်ပပပခုံးဝိုင်းဝိုင်းနှစ်ဖြစ်၍၎င်း၏သပင်မှာခက်နေမိဖြစ်ပထမလူကတွတ်တလောက်၎င်းမှာနှိကွေးလေးကံလာ၏ထွေသူသည်မိမဝတ်စုံကြီးကိုခြုံထားပြီးဘောင်းမိပြားဝတ်ကစုပ်ပြတ်နေသောစစ်ဖနက်ရှည်ကြီးကိုစီးထား၏ဖနက်မပါသည့်ခက်ညက်ညက်တသားသည်အမေနီယာအိမ်ထောင်စုနီတိုကကတစုံတရာပြောဆိုပြီးနောက်အဖိုးအကြီးခြေထောက်ကိုလှမ်းဆွဲပြီးဖနှက်ရှည်ကြီးကိုဆွဲချွနေသည်အရက်ရှိရှိတက်သားမှာလှပကြော်ရှင်သည့်မင်းမပြိုရှိတွင်အက်ကထဲလက်နှိုက်၍ကြည့်နေသည်ရော့ခလေးကိုယူထားလိုက်ပြီးသူ့အမေကိုရှာပေးလိုက်စမ်းပါဗျာပီယာသည်ခလေးငယ်ကိုမြေကြီးပေါ်သို့ချလိုက်ပြီးပြင်တနှစ်ယောက်နှင့်မင်းမပြိုစီတို့လှမ်းကြည့်နေ၏ခလေးငယ်မှာဆူဆူဝါးဝါးငူလျက်ရှိလေသည်အမေနီယာအဖိုးအကြီးခြေထောက်တွင်ဖနှက်မရှိတော့ကြေဖို့ကြီးဖနက်သည်ခက်ညက်ညက်ပြင်းတက်တသားလက်တွင်ရောက်နေလေပြီပြင်းတက်တသားသည်ဖနက်မနှက်ဖက်ကိုတစ်ဖက်နှင့်တစ်ဖက်ရိုက်ခါချနေသည်အဖို့ကြီးကငိုနေရာမှတစုံတရာကိုပြောလျက်ရှိသူရတွင်ပီယာ၏မျက်လုံးများသည်ထိုဖို့ကြီးထံတွင်ခိတမျှသာကြပြီးတခြားသို့ရောက်သွားကြသည်ပီယာမြင်ရသောရှုခဲမှအရက်ရှိရှိတသားကမင်းမပြိုနီတိုကလာကမင်းမပြို၏ကုတ်ကိုလှမ်းဆွဲနေသည့်မြင်ကွင်းပေတီမင်းမပြိုသည်ရခိုင်ကကဲ့သို့ပင်မလုံမရှက်ထိုင်ရရှိပြင်တက်တသားကိုမမြင်တကဲ့သို့၎င်းပြင်တက်တသား၏အပြုမူကိုမသိတကဲ့သို့၎င်းရှီလီယာသောမျက်တောင်ကိုကြီးများကိုသာအောက်သို့ခြားရသည်ပီယာသည်၎င်းတို့ထံသို့ပြေးလာခဲ့ရာနှလန်းသုံးလန်းလောက်မ
လက်မိလိုက်စင်မပင်အရင်ရှိရှိပြင်သစ်တက်တာကမိမပြိုဤလက်တွင်ဝတ်ဆင်ထားသောဘရက်ကိုဆွဲပြုတ်လိုက်ခြင်းကိုမြင်လိုက်ရသည်မိမပြိုသည်မိမိလက်ပင်ကိုလက်နှစ်ဖက်ဖြင့်တောင်းရဖက်ထားရင်းအော်နေသည်ဟေ့ဘာလို့တားလဲလှလားပီယာကတက်သားကိုဂုံးမှဆွဲဖယ်လိုက်ရင်းအော်လိုက်၏တက်သားသည်မြေကြီးပေါ်တွင်ခွေကြသွားရမှထား၍ထွက်ပြေးသွားလေတော့သည်သူရတွင်ခတ်တက်တသားကမူလက်တွင်ကင်ထားသည့်ဖနှက်ရှည်ကြီးကိုလွှတ်ချလိုက်ကဓာတ်ကိုချက်လိုက်ပြီးခုတ်တော့မိဟန်ပြင်လိုက်သည်မင်းကဘာကောင်မို့လို့ဝင်းရှုပ်တာလဲဒီရမှာထိုအချိန်တွင်အကြီးကျယ်ဒေါသထွက်လျက်ရှိပြီးဖြစ်ရာကမိတိအရာကိုမှအမှတ်မရတော့ချေခွန်အားပလာသည်လဲစေစားမြတ်တိုးလာသည်ထင်လိုက်ရ၏ပြရာသည်ဓာတ်ကိုတအိမ်မှဆွဲချွတ်လျက်ရှိသောခဏညက်တသားကိုခုံအောင်လိုက်ကကိုလုံးဖြင့်ရိုက်ချလိုက်ပြီးနောက်လဲကျသွားသည့်အခါကျမှလက်တိဖြင့်အချက်ပေါင်းများစွာထူးနေသည်ဘေးမှပရိသတ်ကပီယာကိုဝိုင်း၍ဩဝါပေးနေကြသည်သူရတွင်ချက်ချင်းပင်ပြင်းသစ်မြင်းစီကင်းလက်တသားများသည်လေးဘက်လေးတမှဝိုင်းလာကြသည်မြင်းစီကင်းလက်တသားများသည်ပီယာထံသို့လန်တုံစီ၍လာကြပြီးအခြားတသားများကဝိုင်းထားကြတော့၏ထို့နောက်တွင်ကပီယာသည်ဘာကုန်းမှမသိတော့ချေမိမိကလူတစ်ယောက်ကိုရိုက်လိုက်၍မိမိလည်းအယိုက်ခံလိုက်ရပြီးနောက်လက်တွင်လက်ထက်ခတ်ခံလိုက်ရခြင်းကိုသာသိရတော့သည်မိမိအနီးတွင်လည်းပြင်းထန်တသားများသည့်ဝိုင်းအောင်ကအိတ်ထဲသို့ရှာဖွေနေကြသည်ကိုတွေ့ရ၏ဘူလီတမြောင်နေတွေ့ရဲ့ဗျဒီရသည်ထူစကားကိုပထမဆုံးကြားလိုက်ရ၏ဘာလက်နဲ့တွေ့ရဲ့ဟုတ်လားတက်ဘူကမေး၍ဒီရနှင့်အတူအပန်းခံထားရသောခက်ညက်ညက်တသားဘက်သို့လှည့်ကြည့်လိုက်သည်ဟဲ့ရဲဘော်မင်းကိစ္စကိုစစ်ခုံယုံကြမှာရှင်ဟုတ်လားခုတော့လိုက်ခဲတက်ဘူသည်ဒီရဘက်သို့လှည့်လိုက်ပြန်သည်ခင်ဗျာပြင်းထန်လို့တက်သလားပြရသည်နီရဲလျက်ရှိသောမျက်လုံးကြီးများဖြင့်ပဝင်းစဉ်ကိုလှမ်းကြည့်လိုက်၏ဘာမှမဖြစ်ပြရ၏ညနာမှာခက်ထန်လျက်ရှိခြင်းကြောင့်တက်ဘိုသည်တထင်းလျောက်ကိုလေတံဖြင့်တစုံတယောက်ပြောလိုက်သည်တွင်တထင်းလျောက်သည်ပြရကိုတယောက်နှစ်ဖက်စီညှထားလိုက်ကြ၏ဟစ်လူပြင်းသစ်လိုတက်တလားလို့မင်းနေတာမကြဘူးလားတက်ဘိုသည်ပြရအနီးသို့မကပ်ဘဲခက်လန်းလန်းမှမင်းနေ၏ဟေ့စကားပြန်ခေါ်လိုက်စမ်းဗျာရုရှားရဲ့ဝိအယဆဝဆံကိုဝှထားသည့်လူပုတယောက်သည်တန်းစီရင်နေသောမြင်းစီကင်းလက်တသားများကြားထဲမှထွက်လာ၏။အဝေစားနှင့်စကားပြောပုံကိုထောက်ခြင်းအဖြစ်ထိုလူမှာမော်စကိုမြို့တည်းရှိဆိုင်တဆိုင်မှပြင်သစ်ကုန်သက်တဦးဖြစ်ဟန်တူလေသည်။ကြည်ရသာလက်လုံလက်စားထက်ကဟုတ်ပုံများဘူးကိုလေ။စကားပြန်ကပီယာကိုကဲခရင်ပြောလိုက်သည်။ကျုပ်ကတော့မိတုပ်လိုက်ပြစ်နေတဲ့ကောင်တွေထင်တာပဲ။ခမရလူကိုမြင့်ကြည့်စမ်းမအောင်။တက်ဖို့ကပြောလိုက်သည်။ခမရနာမည်ဘာတူလဲ။ကောင်းကောင်းဖြေဗျာ။ရှိခဲ့ပြန်ကရုရှားစကားမပြတပြဖြစ်မိလိုက်၏ကျုပ်ဘသူလဲဆိုတာပြောနေဖို့မလိုပါဘူးကျုပ်ခမည်းတော်လက်ထက်ကအကျဉ်းသားပဲခေါ်သွားကြပေါ့ပီယာကပြင်းတက်လို့ပြန်ပြောလိုက်၏အလဲတေလာတဲ့လူပဲကဲကဲကြွဗျာကြွတက်ဘူကမျက်မှောင်ကြီးကုပ်၍ပြော၏လူအုပ်ကြီးမှာမြင်းစီကင်းလက်တသားများနှင့်တွင်ဝိုင်းအောင်လျက်ရှိပီယာ၏နှင့်တွင်ကကျောက်ပေါက်မှတက်တက်နှင့်မိမကြီးသည်ပီယာချီလာသောကလေးငယ်ကိုပိုက်၍ရက်နေ၏ပီယာသည်အဆောင်ချက်များဖြင့်ခွန်မီပြုစဉ်မိမကြီးသည်အနားသို့တို့လာကတငယ်လေးကိုဘယ်ခေါ်သွားကြမလို့လဲတဲ့ကွယ်ဟင်ဒီကလေးလေးကဘယ်နဲ့လုံးမလဲတကယ်လို့ကလေးမီနဲ့မတွေ့ရင်ကောဒီမိမကြီးကဘာလဲလေတက်ဖို့ကပီယာကိုမေးလိုက်သည်ပီယာသည်အယမှုတကယ်တို့ချွေးတွေကြလာသည်မိမိကဲကဲသောကလေးငယ်ကိုမြင်လိုက်ရသည်နှင့်ပေါ်ပါလန့်ဆက်သွားသည်ဘာမှမဟုတ်ပါဘူးမိတွေကကြုတ်ကြလာခဲ့တဲ့ကြုတ်သမီးလေးကိုကြုတ်စီလာပြတာပါကဲတော်ပြီတမီးလေးပီယာရည်ရချက်မရှိဘဲမူသားတုံးလိုက်မိသည်ထူနောက်၌ကခေါင်းမော်ရင်ကော်လျက်ပြင်းသစ်တများကြားထဲတွင်ခက်ကြွကြွလိုက်ပါသွားလေသည်ပြင်းသစ်မျက်စိကင်းလက်တသားများမှမော်စကိုမြို့တွင်းတွင်ဖြစ်လျက်လူရဖောက်ထွင်းမှုများကိုတားဆီးရန်အထူးသဖြင့်မိတုပ်တင်သူများကိုဖမ်းဆီးရန်ပြင်းသစ်ဗိုလ်ချုပ်ဂျူရော့ရှ်နေ၏အမိန်ရာမြို့တွင်းတွင်ကင်းလက်နေကြသူများဖြစ်သည်ထူနေရာမှငါပြခန့်အကွာတို့ရောက်တော့ခါပြင်တိကင်းများသည်မတင်ငါသူရရှာငါရောက်ကိုထွက်၍ဖမ်းကြပြန်သည်၎င်းတို့မှာကုံစုံဆိုင်ရှင်တဦးစာတင်သားနှစ်ဦးလေသမားတဦးနှင့်အခိုင်းစေတဦးတို့ဖြစ်၏လူရဖောက်ထွင်းသူအချို့ကိုလည်းဖမ်းမိခဲ့ကြသည်ပြရကိုမူမတင်ငါစရာအကောင်းဆုံးလူတဦးအဖြစ်ပြင်တိအနာပိုင်းညာကယူဆကြ၏ထို့ညာ၌ဇူပော့ခန့်တက်ထဲရှိအချုပ်ခန်းဖြစ်အသုံးပြုထားသောအင်ဂျီအိမ်ထဲသို့အကျဉ်းသားများကိုခေါ်ဆောင်လာသည့်အခါတွင်ပီယာကိုတယောက်ထဲခွဲချုပ်ကအဆောင်ကျက်ထူတက်စွာခြားထားလိုက်ကြလေသည်အပိုင်းစနစ်အခန်းတင်ထိုချိန်တွင်
နိုင်ငံသားရေးဝန်ကြီးရှွန်ရန်စိတ်အုပ်စုတင်းတိလူမျိုးအုပ်စုရွှေနေရှင်မဲတော်မာရီယာဖီရိုရိုဗနာဤအုပ်စုအင်ရှစ်ဆန်ကိုတော်ကြီးစာရီဗီအုပ်စုစသောပီတာစပက်ရွှေမြို့တော်အထက်တန်းလာအတိုင်းဝိုင်းတွင်၌ရှုပ်ထွေးသောတိုက်ပွဲကြီးတစ်ပွဲသည်ခါရိုင်ထက်ပြင်းထန်သောအရှိန်ဟုန်ဖြင့်ပေါ်ပေါက်လျက်ရှိကခါရိုင်ကဲ့သို့ပင်နင်းတွင်ကပါတို့ဤပလောရိုက်မြသောအတင်းပြင်းများကြားတွင်မြင့်မြုပ်ပြက်ွယ်လျက်ရှိနေသည့်တို့ရတွင်တကယ့်အနှစ်သာရကိုဂရုမပြုဘဲအပေါ်ရန်အရေးရောင်များကိုသာအသာပြုလျက်ရှိသည့်အေးလူလူစိန်ခံလျက်ရှိသောပီတာစပက်ရွှေမြို့တော်၏ဘဝကခါရိုင်ကဲ့သို့ပင်ရှိလျက်ရုရှားပြည်သူတို့အန်ဒီယဲကြီးနှင့်ကြုံတွေ့ကာခက်ခဲပင်ပန်းလှသောအခြေအနေမျိုးတွင်ဆက်ရောက်နေရသည်ဆိုခြင်းမှာယုံနိုင်ပွင့်မရှိအောင်ဖြစ်လျက်ရှိလေသည်အလိုမြင်မသည့်အထက်တန်းအတိုင်းဝိုင်းတွင်တွင်သာတကယ်ကြုံတွေ့လျက်ရှိသည့်အခက်အခဲများကိုနှလုံးသွင်းရန်ကြိုးပမ်းအားထုတ်ခြင်းပြုကြလေသည်။ဤသို့သောဗျုပ်ပြည့်ကာလကြီးတွင်မိဖုရားနှစ်ပါးတောင်တမျိုးမြောက်တဖုံပြုလျက်ရှိပုံနှင့်ဆက်လျင်း၍တီတိုပြောဆိုလျက်ရှိကြလေသည်။အလက်ဇန္ဒရာဘုရင်၏မေတော်မိဖုရားခေါင်းကြီးမာရီယာသည်၎င်းကိုယ်တိုင်နာယကဖြစ်ဆောင်ရွက်လျက်ရှိသောလူမှုရေးနှင့်ပညာရေးအဖွဲ့အစည်းများ၏တက်တာချောင်ချီရေးကိုစိတ်ဝင်စားကထိုအဖွဲ့အစည်းများအလုံးကကာဇမျိုးတို့ပြောင်းရွှေ့ရမည်ဟုအမိန့်ထုတ်လိုက်ကထိုအဖွဲ့အစည်းများပိုင်ပစ္စည်းများကိုထုတ်ပေါ်ပြင်ဆင်ပြီးလေပြီတို့ရာတွင်အလက်ဇန္ဒရာဘီမီဘီယာအဲလစ်ဘတ်မီဘီယာကမူမိတိညွှန်ကြားချက်မျိုးကိုပေးလိုတော်မူပါသည်ဟုရှောက်တင်သည့်အခါ၌နိုင်ငံတော်အစိုးရအဆောက်အအုံများမှဘီမင်းမြိတ်ကိစ္စများဖြစ်သည့်ဖြင့်၎င်းနှင့်ပတ်သက်၍မိတိညွှန်ကြားချက်ကိုမျှမပေးနိုင်သောတို့ရတွင်မိမိတဦးနေဖြစ်ဆိုရလျင်မိမိသည်ပီတာစပက်ရွှေမြို့တော်မှနောက်ဆုံးထွက်ခွာမည်သူဖြစ်ကြောင်းရုရှားလူမျိုးတို့၏စိတ်ဓာတ်မျိုးချစ်စိတ်ဓာတ်အပြည့်ဖြင့်ပြန်ကြားတော်မူလိုက်လေသည်ဗိုရိုဒီနိုတိုက်ပွဲဖြစ်ပွားသည့်အောက်တိုဘာ26ရက်နေ့တွင်ကမှန်နန်းပြူတော်ကြီးအင်နာဗာဗလိုနာ၏စိန်၌ညနေခင်းအက်ခံပွဲတပင်တစ်ရက်ကျင်းပလျက်ရှိထိုအက်ခံပွဲတပင်၏အဓိကအစည်းအဝေးမှာရှင်ဆက်ဂျီရက်စ်၏စင်းနူတော်တဆူဘီယင်မင်းမြတ်ထံသို့ပို့တော်မူရာတွင်ပြပလိုက်သည့်တဒနာပိုင်ဆရာတို့၏ဩဝါဒစာရန်ကိုဖတ်ကြားရန်ဖြစ်လေသည်။ထိုဩဝါဒစာရန်မှာတဒနာရေးပုဂ္ဂိုလ်များကရုပ်ချစ်စိတ်ကိုဖော်ပြရာတွင်စန္ဒမူနာတရက်အဖြစ်ယူဆကြ၏။စာရုပ်ရာတွင်မမေကြီးလာသောမင်းသားကြီးဘာစီလီကထိုဩဝါဒစာရန်ကိုဖတ်ကြားမည်ဖြစ်လေသည်။စာသားများနှင့်အတိတ်ပဲကိုလုံးဝဖတ်ယူ၍မရလောက်အောင်ရှာလိုက်တံပပဖြစ်ဖတ်တတ်ခြင်းတန်ရှိတလှဲ့တန်တူတလှဲ့ဖြစ်နေတုံမြင့်တုံဖြစ်အောင်အတန်အောကြီးဖြစ်ဖတ်တတ်ခြင်းဤသို့ဖြင့်စကားတလုံးကိုကိဉ္နာတန်ဖြစ်နင်းထွက်၍အခြားတလုံးကိုလဟုတန်ဖြစ်ဖတ်တတ်ခြင်းစသည်တို့သည်မင်းသားကြီးဘာစီလီစဖဲကောင်းကြီး၏အင်္ဂရက်များပီလောဟုထင်ရ၏မှန်နန်းပြူတော်ကြီးအင်နာဖပလူနာ၏အခံပွဲတပင်တွင်ပြုလုပ်သည့်ကိစ္စမှန်လျင်တစုံတရာဝိတေတာထူးရမည်ဖြစ်သည့်တိုင်းမင်းသားကြီးဘာစီလီကသာသနာပိုင်ဤဩဝါဒစာရန်ကိုဖတ်ကြားခြင်းမှာလည်းအရေးကြီးသောနိုင်ငံရေးကိစ္စကြီးတရက်ဖြစ်လျက်ရှိပေသည်။ထွန်းနှင်းညနေကမန်နန်းပြိုတော်ကြီးသည်အရေးကြီးသောပုဂ္ဂိုလ်များကိုဖိတ်ကြားထားကပြင်သစ်စပွဲသို့တောက်ရောက်ကြည့်ရှုခြင်းအတွက်အရှက်ရစီအံ၎င်းတို့ဤဇာတိတွဲဇာတိမန်ကိုထက်တန်လာစီအံဟုအားခဲလျက်ရှိလေသည်။မင်းပရိသတ်များမှအတော်ဆုံးလင်းလျက်ရှိလေသည်။တို့ရတွင်မှန်နန်းပြိုတော်ကြီးအင်နာပါပလိုနာမမူ၎င်း၏မင်းပွဲတပင်တွင်ညှော်လင်ထားသူအလုံးမရောက်လာသေးသည့်အတွက်ဩဝါဒစာရန်ဖက်သားသည့်အစည်းအဝေးကိုစတင်ခြင်းမပြုသေးခြင်းအလာဘတလာဘပြောဆိုခြင်းသည်ဟူသောစပရင်ကြီးကိုစတင်ဖြည့်လွှတ်လျက်ရှိလေသည်။ထိုအချိန်ကပီတာစပက်ရွှေမြို့တော်အဖို့တည်င်းထူးကြီးတည့်ရမှာမြူစားတော်လေးဟယ်လင်တယောက်မကျမ်းမမာဖြစ်လျက်ရှိသည့်ဆိုသည့်တည်င်းကြည့်ပင်ဖြစ်လို့သည်မြူစားခော်လေးဟဲလင်းမှာလူငယ်သည့်ရများမကြမီကလေးကပင်ဖြင့်ရုတ်တရက်နမကျမ်းဖြစ်ကအစင်ရင်တပါးတပွဲသူမပါလျင်မဖြစ်သည့်မင်းပွဲတပင်များတို့မတက်ရောက်နိုင်ခဲ့သည်မှာရခဲ့လေပြီမိသူကိုမှလက်ခံတွေ့ဆုံခြင်းလည်းမပြုတော့ဟု၎င်းမိမိအားအမြဲတမ်းကုသလျက်ရှိသည့်ပီတာစပတ်မှနမေကျော်တမတော်များအစားဆန့်တည့်၍ထူးခြားနေသောကုထုံးများဖြင့်ကုသလျက်ရှိသည့်အီတလီတမတော်ချုပ်ကိုသာမိမိကိုယ်ကိုအနိဋ္ဌသည်ဟု၎င်းပြောဆိုလျက်ရှိလေသည်ဆွဲလက်နှစ်တပ်ဖွဲ့ကောင်းသည့်ရဇကတော်လေးယောဂမှာတစ်ချိန်တည်းတွင်နှစ်နှစ်ယောက်ယူထားခြင်းကြောင့်မအီမတာဖြစ်ရာမှပေါ်ပေါက်လာခြင်းဖြစ်ကြောင်းကို၎င်းအီတလီတမတော်၏ကုထုံးမှာထိုမအီမတာဖြစ်မှုကိုကုစားပေးခြင်းဖြစ်ကြောင်းကို၎င်းအလုံးကကောင်းစွာသိရှိနားလည်ကြ၏တို့ရတွင်မှန်နန်းပြိုတော်ကြီးအင်နာဘပလိုနာ၏ရှေးမောက်တွင်ကထိုချက်ကိုမိသူမှတွေးတော်ခြင်းမပြုဝင်ကြုံများမကတိတိဟုပင်အထင်မခံဝန်းကြခြင်းမြူစားကတော်လေးခမယာ
အတော်နာမကျန်းဖြစ်နေရှာတယ်ပြောတယ်။တမားတော်တွေကနှလုံးယောဂါလို့ဆိုတာပဲ။နှလုံးယောဂါလေလား။ချွတ်ချွတ်ဖြစ်မှဖြစ်ရလေဗျာ။အတော်ဆိုးတဲ့ယောဂါပါပဲ။လေးနှစ်ယောက်လည်းပြင်ပြီးတက်မြက်သွားကြပြီလေ။နှလုံးယောဂါရဲ့ကျေးဇူးပေါ့လေ။၎င်းတို့ကနှလုံးယောဂါဟူသောစကားလုံးကိုမင်းရဲ့ရှေ့ရီပြောကြ၏။မျိုးစားကြီးခမားတနာစရာပဲနော်။တမားတော်ကအသက်ပြီးစိုးရင်ရတယ်လို့ပြောတော့ခမားမကလေးလေးတယောက်လိုရှက်ကြီးတငယ်ငိုရှာရဲဆိုပဲ။အိုးတကယ်ကိုဆုံးချုပ်မှုကြီးတည့်ရပါပဲဗျာမျိုးစားကတော်လေးကဖြစ်တကယ်ဆွတ်မဲ့ဆရာမိမတူပါပဲမျိုးစားကတော်လေးဟင်းလင်းထိထားအောင်ကိုပြုံးနေကြတယ်ထင်နေဟုတ်စမင်းနှင်းပြူတော်ကြီးအင်နာဗာဗလိုနာရောက်လာ၍မိလိုက်သည်ခုဒီမဲမင်းနှင်းပြူတော်ကြီးတည်မေလွတ်လိုက်တယ်လေတော်တော်လေးနေကောင်းလာပါပြီလေကွယ်တကယ်ပါမျိုးစားကတော်ကလေးကတော့ကဘာပေါ်မှာဆွတ်မဲ့ဆရာအကောင်းဆုံးမိမပါပဲမင်းနှင်းပြူတော်ကြီးကတကောင်ဤဆရာထက်တန်းပုံကိုသဘောကျကားပြုံးလိုက်ပြီးမှမင်းနှင်းပြူတော်ကြီးနဲ့ဖလင်ထိတ်တာဟာအယူဆချင်းတော့မတူပါဘူးဒါပေမဲ့ဒီလိုအယူဆမတူခြင်းဟာဖလင်ထိတ်တာပေါ်မှာထားရှိတဲ့မင်းနှင်းပြူတော်ကြီးရဲ့လေးစားမြင့်မှုကိုမတားဆီးနိုင်ပါဘူးအေးခမရမလေးကင်ဆိုးရှာပြီးတာပဲနော်မင်းနှင်းပြူတော်ကြီးကဤသို့ဆိုလိုက်ခြင်းသည်ယူစားခရိုလေးဟင်းဤယောဂါချင်းဤကိုဖုံးကွယ်လျှို့ဝှက်ထားသည့်ကလကာကြီးကိုစာရွေးမတင်နိုင်ခြင်းဖြစ်သည်ဟုယူဆလိုက်သည့်လျာမျိုးစားကတော်လေးဟေလင်သည်တမားကြုံများကိုပြင့်ခေါ်ခြင်းမရှိဘဲအညီကြီးလာသည့်စေဝါများကိုတိုက်ကျွေးမြည်တမားတို့တမားရောင်များဖြင့်ကုသလျက်ရှိသည့်အတွက်အံအုံးမိချမ်းကိုလူရည်တယောက်ကအရေးစွန့်၍ပြောလိုက်သည်တူတော်မောင်ကမှန်နှင်းပြူတော်ကြီးတို့ထက်အတိလိမ်မှပိုကောင်းပိုပြီးမှပေါ့လေမှန်နှင်းပြူတော်ကြီးကအတွေ့အကြုံနဲ့ပါလာသည့်လူရည်ကိုဆူဆူဆက်ဆက်ပြန်ပြောလိုက်သည်ဒါပေမဲ့ခုတမားတော်ကြီးဟာဖြင့်အလွန်နားလေတကြွပြီးဆွေးရည်ရှိတဲ့ပုဂ္ဂိုလ်တခုဖြစ်တယ်ဆိုတာကိုတော့မင်းနဲ့ပြူတော်ကြီးခိုင်ခိုင်လုံလုံသိထားတဲ့ကွယ်ခုတမားတော်ကြီးဟာစပိန်ပြည်မှာကြီးရဲ့တမားတော်ကွယ်မင်းနဲ့ပြူတော်ကြီးဒီလူရွယ်ကိုဤသို့ချစ်ပြက်ပြောဆိုပြီးနောက်အခြားစကားဝိုင်းတစ်ဝိုင်းဘက်သို့လှစ်ထွက်လာခဲ့သည်ထိုစကားဝိုင်း၌ကတန်တမန်ရာရှိဘီလီဗင်သည်ဩစတြီးယားများအကြောင်းကိုပြောဆိုလျက်ရှိဘီလီဗင်သည်ညနာကိုရှုံလိုက်ပြီးနောက်ရှုံထားသောကျုံများကိုပြန်ဖြည့်လျက်၎င်း၏တောလုံးကလေးများကိုပြောရန်ပြင်လိုက်သည်တော်တော်လေးတော့ရရတယ်ခင်ဗျာဟုဖိလီပင်ကပြောလိုက်သည်ဖိလီပင်သည်စိန့်ပီတာစပက်ရှယ်မြို့တော်တွင်ပီထရိုပုံမြို့၏သူရဲကောင်းဟုအမည်တင်လျက်ရှိသောမျိုးစားကြီးဝက်ဂျင်စတိန်ကပြင်သစ်တို့ထံမှဖန်စီရမိခဲ့သောဩစတြီးယားစစ်တကုံများနှင့်အတူဗီယင်နာရွှေမြို့တော်ကြီးသို့ပြပလိုက်သည့်တန်တမန်စာချုပ်တစ်ကြောင်အကြောင်းကိုရည်ညွှန်းပြောဆိုလျက်ရှိသည်။ဘာများလဲကွယ်ဘာရီများရည်နေရတာလဲ။မှန်နှန်းပြူတော်ကြီးက၎င်းကိုယ်တိုင်တခါကြားနာခဲ့ပူးပြီးဖြစ်သောဘီလီဘီဤတော်လုံးကိုအလုံးကစိတ်ဝင်စားစွာနားထောင်စီရန်အတွက်လမ်းခင်ပေးလိုက်သည်။ထိုအခါဘီလီဘင်ကလည်း၎င်းကိုယ်တိုင်ရေးပေးလိုက်သည့်တန်တမန်စာချုပ်မှစကားလုံးများကိုအတိအကျရွတ်ပြနေသည်။တဟာတမယဟာမိတကူများဖြစ်ကြတော့ဩစတြေးလျရှင်နှင်းရှင်၏တကွန်များသည်တကွဲတပြားလွင့်ပါကပါရင်တော်လမ်းပေါ်တွင်ကောက်ယူတွေ့ရှိပါသဖြင့်၎င်းတို့ကိုရုရှားရှင်နှင်းရှင်ကပြန်လည်ပြပို့လိုက်ပါသည်တဲ့ခင်ဗျာဖိလီပင်ကစကလုံးများရွပြပြီးနောက်နှစ်ဖူးပြင်ကိုရှုံထားရမှပြန်ဖြည့်လိုက်သည်တပီးထိမိတဲ့စကလုံးတွေပါပဲဗျာတိတ်ထိတာပဲမင်းသားကြီးဗာစီလီကထောက်လိုက်ပြီးမာယွန်တော်လမ်းဆိုတာဗာလေဗျာဝါစုံမျိုးကိုတွားရည်လမ်းမကြီးလားမင်းသားကလေးဟစ်ပိုလီတီကနေတန်းပြိုးခြင်းမရှိဘဲခက်ကြဲကြဲလှမ်းမိလိုက်သည်မင်းပရိသတ်များသည်ဟစ်ပိုလီတီ၏စကားများအနက်အဓိပ္ပာယ်ကိုနားမလည်ပဲလှမ်းကြည့်နေကြသည်ဟစ်ပိုလီတီကို၌ကလည်းရှူလန်းအံ့ဩသောမျက်နှာထားဖြင့်လှမ်းကြည့်နေသည်၎င်းကို၌ကလည်း၎င်း၏စကားများအနက်အဓိပ္ပာယ်ကိုအခြားသူများထက်ထူး၍ဘာမှမသိရချင်း၎င်း၏တန်တမန်အမှုတန်းတက်တက်လျှောက်တွင်ဤသို့ပစကထွမိထွေရာပြွန်လိုက်ခြင်းကိုဇဝနဉဏ်ထက်တန်ပေးသည်ဟုကျူဇူလက်ခံကြသောကိုဟစ်ပိုလီတီသည်တစ်ချိန်မကတတိထားခဲ့မိခြင်းဖြစ်ထို့ကြောင့်လည်းဟစ်ပိုလီတီသည်ခေါင်းထည့်သို့ပထမဆုံးဝင်ရောက်လာသည့်စကားလုံးများကိုအခါခွင့်တင်နိုင်ဤသို့ပြောခဲ့ဖူးပေါင်းများလာပေသည်နောက်တော့အတိတ်ပင်နားလေသွားကြမှာပေါ့လေနားမလည်ရင်လည်းဘလို့လိုက်ထိုင်နေရမယ်ဆိုတော့သူတို့ကတီးသွားကြလိမ့်မပေါ့ဟုဟစ်ပိုလီတီတွေ့၏၎င်းတွေ့သည့်အတိုင်းပင်နားမလည်၏ကြောက်ရွံ့ဖြစ်နေကြသည့်တော်တွင်၌လုံလောက်စွာမြို့ချစ်စိတ်ထက်တန်ခြင်းမရှိသေးသည့်အတွက်မှန်နှင်းပြူတော်ကြီးကချွတ်ပေးရမည့်ပုဂ္ဂိုလ်ကြီး၎
ဝင်ရောက်လာသည့်တွင်မှန်းနှံပြိုရောကြည့်သည့်ဟစ်ပိုလီတီကိုမျက်နှုတ်ကလေးထောင်၍ရမ်းပြလိုက်ပြီးနောက်မင်းသားကြီးဘာစီလီအားစပွဲသို့ဖိတ်ခေါ်ကာဖျောင်းတိုင်နှစ်တိုင်နှင့်ဩဝါဒစာတမ်းကိုယူလာလျက်ဖတ်စာဖတ်ရန်တောင်းပန်ခြင်းပြုလေသည်ထိုခါ၌အားလုံးတိတ်ဆိတ်သွားကြလေသည်တကားတော့ရှင်မြစ်သခင်ရွှေနှန်းရှင်ဘုရင်မင်းမြတ်မင်းသားကြီးဘာစီလီသည်တီတီလေးနဲ့စွာစတင်ဖက်ချလိုက်ပြီးနောက်မိမိစာဖတ်ကောင်းခြင်းကိုညီသူကအဖြစ်ပြောလိုသည်ဟုစူဇန်သည်နှင့်ပရိသတ်ကိုလှည့်ကြည့်လိုက်သည်သူရတွင်ညီသူကမှပြောဆိုခြင်းမပြုခြင်းအမိသည်ရွှေလန်းအပ်တတ်သောတောင်းငယ်တကို၎င်း၏ရင်ခွင်တွင်ပွိပိုက်ခြင်းပြုတကဲ့သို့အကျွန်ုပ်တို့၏ရှေးဟောင်းမြို့တော်လေးမြည်ဂျေရုဆလင်မြို့တကြီးလဲညီတော်မော်စကိုမြို့ကြီးတည်လဲ၎င်း၏ခရစ်တော်ကိုစီးကျူကြလိမ့်မည်မင်းသားကြီးဘာစီလီသည်၎င်း၏ဆိုသောဆလုံးကိုရုတ်တရက်အလေးနက်ပြည့်၍ယူလိုက်သည်ဖုံးရပလျက်ရှိသောစီးမင်းမြို့တိန်သူရိမီခိုတို့အကြားမှတကားတော်ရေးမြင့်ရှင်အာနာဆက်၏ခန္ဓာကြီးကျယ်သောဖုံးကိုဒေဇော်ကိုကြည့်မြင်လျက်လာသူ၌အောင်မြင်ခြင်းကိုဖြစ်စေသည်ဟုအကျွန်ုပ်မြစ်တာပို့ပါ၏မင်းသားကြီးဘာစီလီသည်နောက်ဆုံးစကားများကိုဘုဒ္ဓံပါကြီးဖြင့်ရွတ်ဆိုခြင်းပြုလေသည်ဖိလစ်ပင်က၎င်း၏လက်သက်များကိုဂရုတစိုက်ကြည့်လျက်ရှိမင်းပရိသတ်များမှလည်းဤသူကိုအပြစ်တင်ရမည်နည်းဟုမေတ္တကဲ့သို့ထိတ်လန့်တုန်လှုပ်သောမူရာကိုပြလျက်ရှိဘုရားဝတ်ကျောင်းတွင်အဖွားဟိုကြီးများဝိရုစင်ဆုတကဲ့သို့မန်နှံပြိုတော်ကြီးသည်လည်းလာလက်တန်သောစကလုံးများကိုရှေ့မှကြွ၍ရွတ်ဖက်လျက်ရှိသည်ရံပြ၍ကျွတ်ကျော်စောကားသောဂိုလိယက်သည်မန်နှံပြိုတော်ကြီးခတူတူကျွေရွလိုက်သည်ပြင်တဲ့နေဆက်မှရင်ပြ၍ကျွတ်ကျော်ဆောကားသည့်ဂိုလိယက်သည်တေချင်းကိုဆောင်ယူသည့်ကျောင်းမဖွဲ့တို့ဖြင့်ရုရှားနိုင်ငံတော်နေပယ်အဝန်းကိုဝန်းရံလာအံရုရှားလူမျိုးတည်ဟူသောဒေဝီ၏ယုံကြည်ခြင်းတရားဟူသောလောက်လဲကြည့်သည့်သွေးစာသောမာနာတို့ဖြင့်ပြေရှမ်းသည့်ဒီဤဥကောင်းကိုရိုက်ခွဲအံသာဝရဘုရားသခင်၏တာဝကကြီးလည်းဖြင့်အကျွန်ုပ်တို့နိုင်ငံတော်တာယာစီပင်ရေး၏ထက်တန်သောတန်တမန်ကြီးလည်းဖြစ်သည့်ရှင်တော်စာတီယက်စ်၏ဆင်းနုတော်ကိုတကားတော်ရင်မြင့်ရှင်အားကိုတိုင်တွေ့ဆုံရခြင်းသာရရှိလက်တန်သောဝန်တာရှင်လက်မှုကိုတာစီလျက်ရှိသည့်အကျွန်ုပ်၏ဆုပ်ယုပ်လျက်ရှိသောအာရင်တွင်စင်မကောင်းဖြစ်မိပါသည်ဘုန်းတော်အနန္တနှင့်ပြည့်စုံတော်မူသောဘုရားသခင်သည်တရားသူတို့ကိုချီးမြှောက်၍တကားတော်ရင်မြင့်ရှင်ဆန္ဒတို့ကိုတနာခိမာကြီးစွာဖြစ်စည်းတော်မူသည်ဟုအကျွန်ုပ်ဆုတောင်းလိုက်ပါသည်တဲ့ပြီးခေါင်းရှိတဲ့စာပဲပြဖတ်ပုံကလည်းတေကောင်းပေတာပဲအားလုံးကယေသူကိုရောဖတ်သူကိုပါချီးကျူးထောက်ပနာပြုကြ၏မနှမ်းပြိုရကြီးမင်းပရိသတ်သည်ဩဝါဒစာရန်ကြောင့်ဆရာထက်တန်လာကြပြန်ကအဖနိုင်ငံကြီးအခြေအနေကိုအတန်ကြာမျှပြောဆိုလျက်ရှိကြပြီနော်မကြမီရများတွင်ဖြစ်ပွားအန်ဆက်ဆက်ဖြစ်သောတိုက်ပွဲကြီးနှင့်ဆက်လင်း၍သူတမျိုးငါတဖုံးထင်မြင်ချက်ပေးလျက်ရှိကြလေသည်မဖြစ်ဆိုရင်ဖုန်းတော်ကြီးသောဖရာရဲ့ဝင်းနေပဲရှင့်မနှမ်းပြိုရကြီးကပြောလိုက်၏အဲ့ဒီမှာဧကနာသတင်းထူထူတစ်ခုခုတော့ကြားရမှာပဲစောင့်သားနားထောင်ကြပြီတော့မင်္ဂလာရှိတဲ့သတင်းကိုကြားရလိမ့်မယ်လို့မနှမ်းပြိုရကြီးအကြမြင်ရထားတယ်အခန်းနှင့်မနှမ်းပြိုရကြီးအင်နာဘာဘလူနာရရှိသားသောအကြမြင်မှာတကယ်မှန်နေလေပြီနောက်တနေ့ရွှေနဲ့တော့သူတမစီရဲ့၌ဖုန်းတော်ကြီးတော်ဖရာဤမွေးနေ့ဆုတောင်းမင်္ဂလာကျင်းပနေစဉ်အတွင်း၌မင်းသားကြီးဗိုလ်ချုပ်ကြီးဗိုလ်ကွန်စကီကိုသူတမစီရဲ့အတွင်းမှအစဉ်ခေါ်ကာစစ်တင်နာပတိချုပ်ကြီးကုရုဇော့ဖီစာချုပ်ကိုပြည့်ရခြင်းပြုလေသည်ထိုစာချုပ်မှာဗိုလိုဒီနိုတိုက်ပွဲဖြစ်ပွားသွားသောနေတတာရီနိုဗာမှရေပုတ်လိုက်သည့်ဗိုလ်ချုပ်ကြီးကုရုဇော့ဖီအစီရင်ခံစာချုပ်ဖြစ်ရုရှားတမရိုသည်ခြေလန်းတလန်းမှနောက်ဆုတ်ခြင်းမရှိကြောင်းပြင်သစ်တို့၏အကြဆုံးမှအကျွန်ုပ်တို့ထက်များပြားသာကြောင်းယခုစာကျင်ကိုတည်င်းများအပြည့်စုံမရသည်မီစစ်မြေပြင်မှအမြန်ရေးပို့လိုက်ခြင်းဖြစ်ကြောင်းဖြင့်စာချုပ်တွင်ဖော်ပြထားလေသည်ထိုစာကျင်ကိုထောက်လျင်အောင်ပွဲတပွဲရခဲ့ပြီးဖြစ်ဟန်တူးလေသည်ထို့ကြောင့်သူတမစီရမမပြောင်းကြသေးပဲထာဝရဘုရားသခင်၏ကုညီဆောင်မခြင်းအတွက်၎င်းအောင်ပွဲအတွက်၎င်းကျေးဇူးတော်ချီးမွမ်းပူဇော်ပွဲတရက်ကိုချက်ချင်းစီမံကျင်းပကြသည်သည်မနှမ်းပြိုတော်ကြီးအင်နာဘာပလူနာ၏အကြမ်းမြင်သည့်တွစ်ထက်အောင်မှန်ပါသည်ထိုနည်းနဲ့၌ရှင်လန်းမြူထွတ်သောစိတ်သက်သည့်မြို့တော်တစ်ခုလုံးကိုဖုံးလွှမ်းလျက်ရှိအပိတက်အောင်ပွဲကိုရပြီဟုအလုံးကယူဆထားကြ၏အချို့ကမူနပိုလီယံကိုဖက်မိပြီဟု၎င်းအရာချပြီဟု၎င်းပြင်သစ်ပြည်အတွက်ဘရင်သစ်တစ်ပါးကိုရွေးချယ်ပြီဟု၎င်းပြောဆိုလျက်ပင်ရှိကြသည်
ရှင်နဲ့တော်ပဝင်းစဉ်အဖြစ်ပြက်များနှင့်ဝေကာတိပဝင်းစဉ်တို့တွင်အဖြစ်ပြက်များကိုပြည့်ပြည့်စုံစုံပြည့်ပြည့်ထင်ထင်သိမြင်ရမှအလွန်ခက်ခဲလာပေသည်အထွေထွေအဖြစ်ပြက်များသည်တစုံတစ်ခုသောအဖြစ်ပြက်တစ်ခုဤအောက်၌နှိမ့်မြုပ်ပျောက်ကွယ်သွားတတ်ကြလေသည်ယခုလည်းထိုနည်းတူရွှေနန်းတော်သူရွှေနန်းတော်သားတို့သည်ဘရင်၏မွေးနေ့တွင်တည်င်းတစ်ခုရောက်လာသည့်ဆုပ်ယုံများနှင့်တကယ့်အောင်ပွဲကြီးရသည့်ပမာအာရရွှေလန်းလျက်ရှိရလေသည်တမင်တိုက်ဆိုင်အောင်လှူထားသည့်နှစ်ပင်တူတော်သည်ဗိုလ်ချုပ်ကြီးကူရူဇော့ဖ်၏အစီရင်ခံစာချုပ်တွင်ရုရှားတို့ဘက်မှအကြအဆုံးကိုဖော်ပြထားရာထိုထင်၌ဗိုလ်ချုပ်တူကောဗိုလ်ချုပ်ဘာဂရီရှင်းနှင့်ဗိုလ်ချုပ်ကူရူဇော့ဖ်၏အမည်များကိုလည်းဖော်ပြထားလေသည်စင့်ပီတာစပယ်ရှယ်မြို့တော်၌ဤတရင်ဆိုကြီးနှင့်ပတ်သက်၍လည်းဗိုလ်ချုပ်ကူရူဇော့ဖ်ကြာဆုံးခြင်းကိုသာပြောဆိုလျက်ရှိကြလေသည်ဗိုလ်ချုပ်ကူရူဇော့ဖ်မှာလူချစ်လူခင်ပေါ်၍ဖုံးတော်ကြီးသောဖခင်ကလည်းနှင်းချိုက်သူတဦးဖြစ်သည်အသက်ငယ်၍စိတ်ဝင်စားဖွယ်ကောင်းသူတဦးလည်းဖြစ်သည်ထိုနည်းကတုံးနှစ်တဦးတွေ့ဆုံကြရာတွင်အောက်ပါစကားများဖြင့်နှုတ်ခွန်းဆက်ခြင်းပြုကြတော်မူ၏အလုံးအံ့ဩစရာကောင်းတဲ့တိုက်ဆိုင်မှုပါပဲဗျာမွေးနေ့ဆူတောင်းမင်္ဂလာကျင်းပနေတော့မှာတည်င်းတွေရောက်လာရတယ်လို့ပဲဒါပေမဲ့ဗိုလ်ချုပ်ကူရူဇော့ဖ်ကြာဆုံးတာကတော့ကြီးမားတဲ့ဆုံးရှုံးမှုကြီးတည့်ရပေးပဲခမရစင်ကောင်းစရာကြီးဗျာကဲကူရူဇော့နဲ့ပတ်သက်လို့ကြောက်မပြောဘူးလားမင်းသားကြီးဘာစီလီကပရောဟိတ်တဦးကြီးဂုံယူခြင်းမျိုးဖြစ်ပြောလိုက်သည်နပိုလီယံကိုအနိုင်တိုက်မဲ့သူဟာကူရူဇော့တဦးသာရှိပါတယ်လို့ကြောက်အမြင်ပြောခဲ့တယ်မဟုတ်ဘူးလားတို့ရတွင်နောက်တနေ့၌ကတမတော်ကြီးမှမြစ်တီတည်င်းမှမရောက်လာတော့ချေတိုင်းသူပြည်သားတို့၏စိတ်၌ကစိုးရင်ကြုံကြမှုကြီးစွတ်စပြုလာခဲ့လေပြီရွှေနန်းတော်သားတို့မှမှစိုးရင်ထိတ်လန့်ဖွယ်အခြေအနေကြောင့်ဖုန်းတော်ကြီးတို့ဖျားမအီမတာဖြစ်နေခြင်းကိုကြည့်ကစိတ်လက်မအီမတာဖြစ်လျက်ရှိကြလေသည်ဖုန်းတော်ကြီးတို့ဖျားရဲ့အနေထားကိုခမရတို့ပဲစဉ်းစားကြည့်ကြစမ်းပါဦးဗျာဟု၎င်းတို့ကဆိုကြ၏၎င်းတို့သည်ရှမနေကဗိုလ်ချုပ်ကြီးကူရူဇော့ဖ်ကိုချီးကျူးထောက်ပံ့ပြုခဲ့ကြတော့လေယခုမူရွှေနှင်းရှင်ဘရင်အားနှလုံးမကြည်ဖြစ်အောင်ပြုရပါမည်လို့ဟုဗိုလ်ချုပ်ကြီးကူရူဇော့ဖ်ကိုရှုံချပစ်တင်လျက်ရှိကြလေပြီထိုနည်းတွင်မင်းသားကြီးဘာစီလီဒီလည်း၎င်း၏အချစ်တော်ဗိုလ်ချုပ်ကူရူဇော့ဖ်နှင့်ဆက်လင်း၍ကြောဟွာပြောဆိုခြင်းမပြုတော့ဘဲကူရူဇော့၏အမိကိုကြားတိုင်းတုံ့နှိဘာဝေးပြုလျက်ရှိကြလေသည်ထိုနေ့ညနေ၌ကပီတာစပက်ရွှေမြို့တော်သားတို့ကိုပို့၍နှလုံးမကြီးဖြစ်ရန်နေတကြားတို့ကဖန်ဆင်းလိုက်သည့်နှင့်အမင်္ဂလာတည်င်းကြီးတစ်ခုပေါ်ပေါက်လာပြန်လေသည်ထိုတည်င်းကယခင်ကမင်းရရှက်ရခေါ်ခဲ့ကြသည့်ကြောက်မက်ဖွဲယောဂဆူးကြီး၏တံဖြင့်မြူစားကတော်ကလေးဟဲလင်းရုတ်တရက်ကွင်လွန်သွားပြီဆိုသည့်တည်င်းပင်ဖြစ်လေသည်ပရိသတ်ဆုံးလင်းသည့်မင်းပွဲတည်င်းများ၌မြူစားကတော်လေးဟဲလင်းမှာကြောက်မက်ဖွဲနှလုံးယောဂကြောင့်ကွင်လွန်သွားခြင်းဖြစ်သည်ဟုတရားဝင်ပြောဆိုကြတော့လေရင်းနှီးသောအတိုင်းဝိုင်းများနိုင်မှုစပိန်ဘီယင်မာကြီးဤတမတော်ကြီးကတစုံတရာသောအကျိုးသက်ရောက်မှုရှိစေရန်တစုံတရာသောစီးနှင်းငယ်ကိုညီတို့မြေပုံတိုက်ကျွေးလိုက်ကြ။သူရတွင်မြူစားကတော်ကလေးဟဲလင်းမှာအဖို့ဦးမြူစားကြီးက၎င်းပေါ်တွင်တင်္ကာမကင်းဖြစ်လျက်ရှိခြင်းကြောင့်၎င်းဖြက်စာရေးထားသည့်၎င်း၏လင်ကအကြောင်းတစုံတရာပြန်ကြားခြင်းမရှိသည့်အတွက်ကြောင့်၎င်းစိတ်ညစ်ခါစင်းများကိုအလွန်ကြုံတောက်လိုက်ကြ။ဤတွင်တမားတို့များရောက်မလာမီဝေဒနာကိုကြီးစွာခံစားကာကွယ်လွန်သွားရရှာခြင်းဖြစ်ကြောင်းဖြင့်အသေးစိတ်ဝေဖန်ပြောဆိုလျက်ရှိကြလေသည်ဖခမဲတော်မင်းသားကြီးဘာစီလီနှင့်အဖို့အမျိုးသားကြီးတို့သည်ထိုကိစ္စအတွက်အီတလီတမားတို့နှင့်ကတောက်ကဆဖြစ်ကြသေးတော်လဲအီတလီတမားတို့ကကန်ဆုသူမင်းသမီးလေး၏ရည်စားစာများကိုထုတ်ပြသည့်ဖြင့်ထိုကိစ္စကိုသိချေလိုက်ရသည်ဟုလဲပြောဆိုလျက်ရှိကြလေသည်အလာဘာတလာဘစကားများမှာစိတ်ညစ်ညူးဖွယ်ကိစ္စကြီးတုံးခုအပေါ်တွင်မင်နိုင်ပြုလျက်ရှိ၎င်းတို့မှာဖုံးတော်ကြီးသောဖရာထံမြစ်တိတည်မှရောက်လာခြင်းမရှိသည့်ကိစ္စဗိုလ်ချုပ်ကူရူဇော့ဖ်ကြာဆုံးသည့်ကိစ္စတို့ဖြစ်လေသည်စစ်တင်နာပတိချုပ်ကူရူဇော့ဖ်ထံမှဖုံးတော်ကြီးသောဖရာထံသို့အစီရင်ခံစာချုပ်ရောက်ပြီးသုံးရက်မြောက်သောနေ့၌မော်စကိုမှသူကောင်းမျိုးနယ်တူပီတာစပက်ရှယ်မျိုးတို့ရောက်ရှိလာလျာမော်စကိုမျိုးကိုပြင်သစ်တို့လက်သို့အလိုက်ရပြီးဆိုသည့်တည်င်းသည်ရှင်မြေတော်လေးပြင်းလေးရက်တွင်ပြန့်နှံ့လျက်ရှိလေသည်ညီမြကြောက်စရာကောင်းသောအခြေအနေပေသည်ဖုံးတော်ကြီးသောဖျားဖို့ညီမြအနည်းအခက်မြင်နေစစ်တင်နာပတိကူရူဇော့ဖ်သည်တစ္ဆဖောက်တူမဟုတ်လောဤတို့ဖြင့်မင်းသားကြီးဘာစီလီသည်တမီးတော်ဟဲလီမင်းသမီးကလေး၏အတူပါတို့လာရောက်သူတိုင်းအားမိမိတခါကအချီချူပြောဆိုခဲ့သည့်ကူရူဇော့ဖ်နှင့်ဆက်လင်း၍ရင်းသွတ်သောအကျင့်ပြက်နေသည့်တစ်ဖက်ကအဖိုးကြီးထံမှမိတိအရာကိုမှပြောလင့်နိုင်မည်မဟုတ်ကြောင်းဖြင့်
ပြောဆိုလျက်ရှိလေသည်ရုရှားနိုင်ငံတို့ကြီးရဲ့ကင်းစမာကိုကူရူဇော့ဖ်လိုလူမျိုးလက်ထဲယုံယုံကြည်ကြည်ပုံအပ်ထားတာကသာအံ့ဩတာပါပဲဗျဟုမင်းသားကြီးဗာစီလီကဆို၏မော်စကိုကြပြီးဆိုသည့်သတင်းစကားကိုတရားဝင်ကြေညာခြင်းမပြုသေးသည့်အလျောက်မယုံကြည်ပဲနေလျင်နေနိုင်ပါလေသည်သူရတွင်နောက်တနေ့၌မူမော်စကိုမြို့ဝန်ရော့စတော့ချင်ထံမှအောက်ပါတိုင်းစာချုပ်တစောင်းရောက်လာခဲ့လေသည်တမတော်ကြီးစက်ခွာရ၌ရာဇံပီတရာလမ်းမကြီးတလျှောက်လမ်းပြရန်ရဲရာရှိများပြေးပို့ရန်တောင်းဆိုသောစာချုပ်တစောင်းကိုဗိုလ်ချုပ်ကြီးကူရူဆော့ပီတရေပြေးပို့လာပါသည်ထိုစာချုပ်၌မိမိသည်ဝန်ထဲကြေကွဲစွာဖြင့်မော်စကိုမြို့ကြီးကိုစွန့်ခွာခဲ့ရပြီဟုလည်းဖော်ပြထားပါသည်ရှောက်ထားဝတ်ပါသည်ဖျားစစ်တင်နာပတိကျုပ်ဗိုလ်ချုပ်ကြီးကူရူဆော့ပီအပြုမူသည်ရွှေမြူတော်ကန်ဇမာနှင့်ဖုန်တော်ကြီးတော်ဖျားနိုင်ငံတော်ဤကန်ဇမာကိုအဆုံးဖြတ်ပြုလျက်ရှိပါသည်ဖုန်တော်ကြီးတော်ဖျားဘိုးဘွားများ၏အလောင်းတော်များကိန်းဝတ်ရာနိုင်ငံတော်ဤကြီးမြတ်ဆင်းဟုသများတို့ဆွေးနွေးရဖြစ်သောမော်စကိုမြို့တော်ကြီးအားစွန့်ခွာခဲ့ရပြီဟုသိလျင်ရုရှားနိုင်ငံတော်ကြီးသည်တုံ့လုံခြောက်ခြားခြင်းဖြစ်စေတော်မည်ကျွန်တော်မျိုးလည်းတက်တော်ကြီးနှင့်အတူလိုက်ပါထမ်းရွက်မည်ဖြစ်ပါသည်ပစ္စည်းများအလုံးကိုလည်းပြောင်းရွှေ့ပြီးဖြစ်ပါသည်ယခုအချိန်၌ကျွန်တော်မျိုးပြုရန်ကိစ္စကအဖနိုင်ငံတို့ကြီးကံကြမ္မာအတွက်ငွေကြေးပူဆွေးရုံသာရှိပါတော့သည်ထိုစာကြောင့်ကိုရာသီနောက်၌ဘုန်းတော်ကြီးတော်ဖခင်သည်တရေးဘုဇ္ဇကြီးဘိုလ်ကွန်စကီကိုဆေးလွှတ်၍အောက်ပါစာကြောင့်ကိုစစ်တင်နာပတိထုတ်ကူရူဆော့ထံပြပို့လိုက်လေသည်မင်းသားကြီးကူရူဆော့အကုလ29ရက်နေ့မှစ၍တင့်ထံမှမြစ်တိစာချုပ်မှရောက်လာခြင်းမရှိသို့ရာတွင်တင်းနှင့်တကွတက်တော်ကြီးသည်မော်စကိုမြို့ကိုစွန့်ခွာရန်ဆုံးဖြတ်ပြီးပြီဟုသောသတင်းယာရိုစလာမတဆင့်ပေးပို့လိုက်သောမော်စကိုမြို့ဝန်ထံမှစက်တင်ဘာလ1ရက်နေ့တွင်အကျွန်ုပ်ရရှိသည်ဤသတင်းကြောင့်အကျွန်ုပ်ညီမစိတ်ထိခိုက်ရသည်ကိုတင်တွေးကြည့်ကသိနိုင်သည်တင့်ထံမှစာချုပ်တစ်စုံတစ်ယောက်မရောက်လာသည့်အတွက်ပို၍အံ့ဩခြင်းဖြစ်ရသည်တက်တော်ကြီးအခြေအနေနှင့်တကွဤစိတ်ငြိမ်ညွတ်ဖွယ်ကောင်းသည့်ဆုံးဖြတ်ချက်ကိုညီတိအတွက်၆မျက်ရာကြောင်းကြားနိုင်ရန်အတွက်ဤစာချုပ်နှင့်အတူတရေးကျုပ်မင်းသားကြီးဘိုကွန်စကီကိုအကျွန်ုပ်ဆေးလွှတ်တော်မူလိုက်သည်အခန်း၃မော်စကိုမြို့မှဆုတ်ခွာပြီးနောက်ကိုရဲ့အကြာ၌ထိုဖြစ်ပျက်ကိုတရားဝင်ဖော်ပြထားသောအစီရင်ခံစာဆုံးနှင့်အတူဗိုလ်ချုပ်ကူရူဆော့ထံမှစစ်တမန်တဦးသည်ပီတာစပက်ရှင်မြို့တော်သို့ရောက်ရှိလာခဲ့လေသည်ထိုစီတမန်ကရုရှားစကားကိုတလုံးရမတက်တော့လေလူကနိုင်ငံသားသားဖြစ်စေကမူစိတ်နှင့်ဝတ်တင်မှာရုရှားလူမျိုးဖြစ်ပါသည်ဟုသူကိုယ်သူကြွေးကြော်လေးရှိသူပြင်းသစ်လူမျိုးမီရှောဆိုသူဖြစ်လေသည်ဖုန်တော်ကြည့်တော်ဖရာသည်ကြောက်ကျွန်းရှိစန်နန်းတော်စာကြည့်ဆောင်တွင်ထိုစီတမန်ကိုချက်ချင်းအခါကြောင်းဝင်စေ၏မော်စကိုမြို့ကိုရခင်တကောင်းမှမြင်ဘူးခြင်းလည်းမရှိရုရှားစကားကိုတလုံးမြနားလည်ခြင်းမရှိသည့်အပြင်ပြင်းတဲ့လူမျိုးစစ်တမန်မီရှော့သည်မိမိလာရလန်းကိုအလေးအောင်ထွင်ပြပေးသောမော်စကိုမြို့ကြီးမိအောင်ကျုံမုံတည်င်းကိုယူဆောင်လာရသည့်အတွက်အကျွန်ုပ်တို့၏ဖုံးချက်သည်အဖြိုးဝေဆုံးသောရွှေနှန်းရှင်ဣကရီရှိမောက်တို့ခါးစားသောအခါ၌လွန်စွာဝမ်းနည်းပူဆွေးသောဟုတတံပြင်းတဲ့လူမျိုးစစ်တမန်မီရှော့ပူဆွေးဝမ်းနည်းရသည့်အကြောင်းရင်းနှင့်ရုရှားလူမျိုးများဝမ်းနည်းကြည်ကွဲရခြင်းအကြောင်းရင်းတို့သည်ကွဲပြားခြားနားမည်ဖြစ်တော်လဲဖုန်းတော်ကြီးတော်ဖျားရှင်မောင်တို့ရောက်သည့်ခါ၌၎င်း၏မျက်နှာမှလွန်စွာပူဆွေးသည့်အတွင်ကိုဆောင်းလျက်ရှိခြင်းကြောင့်ဖုန်းတော်ကြီးတော်ဖျားမှာမနေတာတော့ပဲချက်ချင်းစတင်မြင်မြန်ခြင်းပြုရလေတော့သည်ဘုံမှုကြီးတင်ယူခဲ့သောတည်င်းသည်ဝမ်းနည်းကြည်ကွဲဖွဲတည်င်းမဟုတ်လောအလုံးဝမ်းနည်းကြည်ကွဲပဲကောင်းလာပါလေခင်ဗျာမီရှော့ကမျက်လာကိုချ၍တပြင်းတစ်ချက်ရှိုက်လိုက်သည်မော်စကိုမြို့ကြီးကိုစွန့်ခွာခဲ့ရပြီဆိုသည့်သတင်းဖြစ်ပါသည်ငါဤရှေးဟောင်းမြို့တော်ကြီးကိုတစ်နှစ်တစ်ချက်မျှပြစ်ပေါက်ခြင်းမပြုဘဲဒင်တို့စွန့်ခွာခဲ့ကြသလိုဘုန်းတော်ကြီးတော်ဖျားကထိုမင်းကုန်းကိုလျှင်မြန်စွာမေ့၏၎င်း၏မျက်နှာသည်ရုတ်တရက်နှီးတက်လာသည်မီရှော့သည်ဘုဇတိကူရူဇော့ဗီစာချုပ်ကိုရုတ်တလေးမျက်စွာဆက်ပါခြင်းပြုသည်မော်စကိုတွင်ခုခံတိုက်ခိုက်ရန်မဖြစ်နိုင်တော့ကြမိမိဖို့တခုရီတော့ရွေးစရာလက်မှာတက်တော်ကြီးနဲ့တကွမော်စကိုမြို့ကြီးကိုအဆုံးရှုံးခံပြီလို့တူဒီမဟုတ်မော်စကိုမြို့ကြီးတခုတည်းကိုအဆုံးခံပြီလို့ဟူတော့လန်တာဖြစ်တော့ကြမိမိသည်ဒုတိယလမ်းကိုရွေးချယ်ရန်သာရှိတော့ကြောင်းဖြင့်စာချုပ်တွင်ဖော်ပြထားလေသည်ဘုန်းတော်ကြီးတော်ဖျားသည်မီရှော့ကိုကြိရှိခြင်းမပြုဘဲစိတ်စိတ်နားထောင်တော်မူသည်ရန်သူတို့မြို့တွင်းတို့ဝင်လာကြပြီလို့ဘုန်းတော်ကြီးတော်ဖျားကမင်းမြတ်၏ရှောက်ဝံပါသည်ဖျားယခုချိန်၌မော်စကိုမြို့ကြီးသည်ပြပုံအတိဖြစ်လျက်ရှိပါပြီမိဟုံဟုံတောင်းလောင်လျက်ရှိချိန်၌ကျွန်တော်မျိုးမြို့ကခွာခွဲပါသည်
မိရှော့ကပြသသောအတန်ဖြင့်ရှောက်ကြားခြင်းပြုသည်သူရတွင်ဘုန်းတော်ကြီးတို့ဖျားကိုဖူးမြော်ရင်းကမိမိလျှောက်တင်ချက်ကြောင့်တဆိတ်ဆိတ်ကြောက်လျက်ရှိလေပြီ။ဘုန်းတော်ကြီးတို့ဖျားသည်လျင်မြန်ပြင်းပြစွာအသက်ရှူလျက်ရှိ။အောင်နှခမ်းသည်တုံရင်လျက်ရှိ။လှပပြားလေသောမျက်လုံးများ၌မျက်ရည်များသည်လျင်မြန်စွာရှည်ဝဲလန်ကြသည်။သူရတွင်ထိုဖြစ်မှတခဏမျှသာကြ၏။ဘုန်းတော်ကြီးတို့ဖျားသည်၎င်း၏ပြောညံ့မှုအတွက်မိမိဘာသာအပြစ်တင်သည့်နှင့်ချက်ချင်းမျက်မှောင်ကုန်လိုက်လျက်ဥကောင်းကိုမော့ကမီရှော့အားတင်းမာသောအတန်ဖြင့်မိမ့်မွက်တော်မူ၏ဘုံမူကြီးဖြစ်ပျက်နေသောအချင်းရာတို့ကိုထောက်သောငါတို့ထံမှကြီးကြွားသောဆွတ်လွတ်မှုမျိုးဖျားသခင်တောင်းဆိုတော်မူပြီဟုငါထင်သည်ဖျားသခင်၏အလိုခတ်သိမ်းဖြစ်စီရန်အတွက်ငါ၏ကိုယ်ကိုအနှင်းပေးအံ့တို့ရတွင်တနက်တစ်ချက်မှပြစ်ဖောက်ခြင်းမပြုဘဲငါ၏ရှေးဟောင်းမြို့တော်ကြီးရန်သူလက်တို့ကြချင်းကိုညှားသည့်အခါငါဤတက်တော်ကြီးအချိန်နေညီတို့ရှိဒီကိုကငါတိလို့သည်ဘုံမူကြီးမီရှော့ငါအားလျှောက်တင်ပြီးတက်တော်များစိတ်ရပြပြားနေခြင်းကိုတတိမပြုမိလောမိမိဤဖုံးချက်သည်အဖြိုးဝေဆုံးသောဘုရင်အဂရစ်မင်းမြတ်ရာဇအင်ဒရီကိုတင်းစီကတည်ငြိမ်စပြုလာသည်ကိုမြင်သည့်၌မီရှော့သည်လည်းတည်ငြိမ်စပြုလာ၏သူရတွင်အဖြေကိုတိုက်ရိုက်တောင်းဆိုလျက်ရှိသောဘုရင်မင်းမြတ်ဤတိုက်ရိုက်လဲကြမေးလဲမေးတင်သောမိခွန်းကိုဖြေဆူရန်ကချက်ချင်းအစဉ်သင့်မဖြစ်သေးခြင်း။ရှောင်းဝံပါလိဖျား။အရှင်တစ္ဆာကိုစောင့်တိယူတည်သောစစ်သားတအူးနှင့်ထိုက်တန်စွာပုမွလင်းလင်းရှောက်တင်ခွင့်ပြုတော်မူစေလိုပါသည်ဖျား။ဗိုလ်မှုကြီးပွင့်လင်းခြင်းကိုအစဉ်အမြဲငါလိုတော်ရှိတော်မူသည်ဟုဘုန်းတော်ကြီးတော်ဖျားကမဲ့၏။ငါအားဘာမှတဝက်ထားခြင်းမပြုနှင့်အချိန်၏ရရက်ကိုငါမချွေးမချမ်းသိလိုသည်။ရှောင်းဝံပါလိဖျား။မီရှော့က၎င်း၏နှုတ်ခမ်းပေါ်တွင်မတိမတာလူညံ့တိမ်မွေးသည့်အပြုံးကိုဆောင်လျက်ရှောက်တင်ခြင်းပြုသည်ယခုချိန်၌စီစီရေးချက်ထားသောအဖြစ်တစ်ခုကိုမီရှော့ပြင်ဆင်ပြီးလေပြီရှောက်ဝင်ပါသည်ဖျာကျွန်တော်မျိုးထွက်ခွာလာချိန်၌ဘိုးချုပ်ဘိုးမှုမအစတတအဆုံးရှိသောတက်တော်ကြီးတစ်ခုလုံးသည်အလိုမင်းပြင်းပြသီးထန်စွာကြောက်ရွံ့စိုးရိမ်လျက်ဘလို့ရှောက်တင်လာလဲမောင်မင်းဖုန်းတော်ကြီးတို့ဖျာကတုံမုံစွာမျက်မှောင်ကုပ်လိုက်ရင်းဂျာဖြတ်မိတ်တော်မူ၏ကျွန်မဆိုသည်ငါ၏ရုရှားလူမျိုးများအားညိုပန်းလွန်းနဲ့စိတ်ဝမ်းငြိမ်အောင်ပြုနိုင်တယ်လို့ဤသူကဗေနီနစ်မှာဖြစ်နိုင်ပြီကျင်တိလူမျိုးစီတမန်မီရှော့တီဖုန်းတော်ကြီးတို့ဖျားထမဤနှုတ်ထွက်စကားမျိုးကိုပင်စောင့်ဆိုင်လျက်ရှိသို့မှသာမိမိအပတ်တကုတ်ရွေးချယ်ပြင်ဆင်ထားသောအဖြစ်မျိုးကိုအဝင်ခွင့်ကျဖြစ်အောင်ရှောက်တင်ခြင်းပြုနိုင်မည်မဟုတ်လို့ရှောက်ဝင်ပါသည်ဖျားမီရှော့ကအချစ်ကြီးလေးမြတ်သောကြည်စည်ခြင်းမျိုးဖြစ်ဆို၏တက်တော်ကြီးတခုလုံးအလုံးမင်းတိထံပြင်းပြစွာကြောက်ရွံ့တုန်လှုပ်လျက်ရှိခြင်းမှာအခြားကြောင့်မဟုတ်ဖုန်းတော်ကြီးတို့ဖျားသည်စိတ်နှလုံးရဲ့ရောမြင့်မြတ်သူပြီးပြီးရှင်သူတို့နှင့်စစ်ပြေငြိမ်းရဲ့အကြံပေးချက်များကိုလက်ခံတော်မူမည်လို့ဟုတွေး၍ကြောက်လန့်တုန်လှုပ်လျက်ရှိခြင်းသာဖြစ်ပါသည်တက်တော်ကြီးမှာတိုက်ပွဲဝင်ရန်ကိုသာပြင်းပြသထက်ပြင်းပြလာရဲ့ရှိပါသည်ရရှာလူမျိုးတို့၏ကိုစလေကြီးဖြစ်ပေသောပြင်းသစ်စီတမန်မီရှော့ကလျှောက်တင်ခြင်းပြု၏မိမိတို့၏အသက်ကိုစိုးစမြနှမျောတွန့်တိုခြင်းမရှိရရောစွာဆွတ်လွတ်ခြင်းဖြင့်မိမိတို့သည်အရှင်ဧကရိအကျိုးကိုညီမြဥဆွေဆံမြစ်ထဲ့ရွက်ကြောင်းကိုအရှင်ဖျားတည်တောင်းအောင်တည်တည်ပြလိုစိတ်ဖြင့်ပြင်းထန်ရရှိပါသည်ဖျားအေးဟုဘုရင်မင်းမြတ်ကအလုံးကြီးကြသောဟန်ဖြင့်မိန့်လိုက်ပြီးနောက်မျက်လုံးတွင်စင်နာသောအရေးရောင်များရှက်တန်းလျက်ရှိရာမှမိရှော၏ပခုံးကိုပုတ်လိုက်သည်မောင်မင်းအလျှောက်ကောင်း၍ငါတက်တာတော့ဒီဘူးမှုကြီးဖုန်းတော်ကြီးတို့ဖျားသည်ခေါင်းညုတ်ကအတန်ကြာများတိတ်ဆိတ်တော်မူနေသည်တူပြီးတကားတတော်သူပြန်လေဖုန်းတော်ကြီးတို့ဖျားသည်ကိုကိုမဲ့၍တင့်တယ်ခညာသောအမူအရာကိုဖြစ်စေပြီးတော့မီရှော့အားနှုတ်ဆက်ရင်းမိန်တော်မူ၏ငါ၌တသားတယောက်မှမကြံ့တော်သောအချိန်၌ငါချစ်မြတ်နိုးအပ်သောမူမတ်သူကောင်းမျိုးနွယ်များနှင့်ငါ၏စိတ်ထားကောင်းသောလေသမားများကိုဦးဆောင်လျက်ငါလက်နက်နိုင်ငံတော်ကြီး၏နောက်ဆုံးအရေးမြစ်တို့ကိုအသုံးပြု၍တိုက်ခိုက်မည်ဖြစ်ကြောင်းကိုလမ်းတလျှောက်တွင်တွေ့သည်ငါ၏သူရတတိပြည့်စုံသောတိုင်းသူပြည်သားများနှင့်စိတ်နှလုံးကောင်းသောခံမှန်းတည်ထက်များပြားသောအင်အားရှိသေးသည်သာဖြစ်သည်ဘုန်းတော်ကြီးတော်ဖျားသည်ပြောရင်းပို၍စိတ်ထက်သန်စပြူလာသည်ပြီးမှဆက်၍သူတိုင်းအောင်ငါ၏မင်းဆွတ်မင်းရွယ်ကိုသည်ငါဘိုးဘေးတို့၏ပလင်ပေါ်တွင်ထိုင်၍အုတ်ချုပ်မင်းလုံချင်းကမသိင့်ပြီဟုကောင်းငင်ဘုံမှဘုရားသခင်ကပြတ်ထန်းတော်မူအံ့ငါဤကိုဆွမ်းညံဆွမ်းရှိသည်မြရန်သူကိုခုခံတိုက်ခိုက်ပြီးနောက်ငါဤမုတ်ဆိတ်ကျင်ဆွဲတို့ကိုဤသည့်ရှေလျားစင်လျက်
အောက်တန်းကျဆုံးသောစေးလက်တောင်သူမိလကူတို့ထံတွား၍၎င်းတို့နှင့်အတူတတိတဥတို့ကိုစားလျက်ခုခံတိုက်ခတ်အံငါနိုင်ငံ၏ဂုံအသီးရေကြီးစွာသောဆွမ်းလုံမှုကိုပြုခဲ့ကြသည့်ငါပြည်သူတို့၏အတရေကိုယုံညံ့စေမည့်စစ်ပညာရေးစာချုပ်ကိုကချုပ်ဆိုခြင်းမပြုလိုပါဘုန်းတော်ကြီးတော်ဖရာသည်ဤစကားများကိုလှုပ်ရှားထိခိုက်သောအတန်ဖြင့်မိမ့်မွက်တော်မူလိုက်ပြီးနောက်မျက်လုံးတွင်ရွှေဝဲလာသောမျက်ရည်များကိုမီရှောမမြင်စေလိုသည့်နှင့်ရုတ်တရက်တစ်ဖက်သို့လှည့်လိုက်ပြီးစာကြည့်ဆောင်အစွန်းတစ်ဖက်သို့လျှောက်သွားတော်မူသည်ဒုနီယာတွင်အတန်ကြာရက်နေပြီးလျှင်မီရှောထံသို့ပြန်လှည့်လာပြန်ကလက်မောင်းတစ်တောင်စစ်အောင်နာကိုခပ်ဖိပိစုပ်ကင်ဖြစ်ညစ်လိုက်ဖုန်းတော်ကြီးတော်ဖရာဤချွတ်သားတင့်တယ်သောမျက်နှာသည်လျဲလျဲရှိ၍မျက်လုံးများသည်လည်းဒေါသနှင့်တန်တိတ်ထန်တို့ကြောင့်တလက်လက်တောက်လျက်ရှိကြလေသည်ဘုံမှုကြီးမီရှောဤတွင်ငါပြောခဲ့သည့်စကားကိုမြင်းမြင့်မှတ်လေတနေ့သောခါ၌ဤနေရာတွင်ငါဤသို့ပြောခဲ့မှုကြောင့်ကိုတနေ့တွင်ကြည်နူးစွာစမြုပ်ပြန်နိုင်လိမ့်မည်ဟုငါထင်သည်နပိုလီယံလောသို့မဟုတ်ငါလောဖုန်းတော်ကြီးတော်ဖရာသည်၎င်း၏ညွန့်ကိုထုတ်ပြ၏ရွှေကူတွင်ချင်းသည့်နှက်ကောင်းမအောင်နိုင်တကယ်တို့ငါတို့နှစ်ဦးလည်းအတူတကွာမအုပ်ဆိုးနိုင်ပြီငါသည်ဒင်းချောင်းကိုကောင်းကောင်းတီးခဲ့ပြီငါကိုတင်နောက်ထပ်လိန်လေ၍မရပြီဖုန်းတော်ကြီးတို့ဖရာသည်မျက်မှန်ကုန်း၍ငုံနေသည်ဖုန်းတော်ကြီးတို့ဖရာ၏ဤစကားများကိုကြားနာပြီး၍ဖုန်းတော်ကြီးတို့ဖရာ၏မျက်လုံးမှခိုင်မာပြတ်သားသောပိုင်းဖြတ်မှုကိုမြင်ရပြီးနောက်၌ကလူကသာနိုင်ငံသားသားဖြစ်၍နှလုံးသားနှင့်ဝိညာဉ်ကရုရှားလူမျိုးဖြစ်သည်ဆိုသောမီရှောသည်ထိုလင်းနဲ့တည်တည်သောအချိန်၌ကြားရသောစကားများအတွက်ပရနာပီတိဂွန်းစီထီတိပမာခင်စားရလျက်မိမိခင်စားချက်နှင့်တကွာ၎င်းကိုစားပြုလျက်ရှိသည်ဟုယူဆထားသောရုရှားလူမျိုးတို့၏ခင်စားချက်များကိုအောက်ပါစကားများဖြင့်ဖော်ထုတ်ပြသခြင်းပြုလေသည်ရှောက်ဝံပါသည်ဖျာဖုံးတော်ကြီးမြတ်တော်မူသောဘီယင်မင်းမြတ်သည်ယခုချိန်၌ရုရှားလူမျိုးတို့၏ဂုံချက်တည်နှင့်ဥရောပတိုက်ကြီးလူမျိုးရေးတို့၏အမတ်လက္ခဏာပင်ဖြစ်ပါသည်ဖျာဖုန်းတော်ကြီးတော်ဖရာသည်ခေါင်းညွန်၍ညီလာခံကိုရှုတ်သိမ်းတော်မူသည်